မင်္ဂလာပေါင်းနှင့်ပြည့်စုံကြပါစေ။ OGM မိသားစုဝင်များနဲ့ဘုံဘုံဆရာတော်အားနှုတ်ခွန်းဆက်တာကာရဝပြုလိုက်ပါရခင်ဗျာ။ယနေ့1385ကိုတော်သလင်းလာပြည့်ကျော်ဆဲရဲ့ October 7, 2023စနေနေ့ဖြစ်ပါရခင်ဗျာ။သစ္စာမြိုင်တော်ရဆရာတော်အရှင်ကိလသမဟာကန္နာယုံဦးဆောင်ဖွင့်လင်သင်ပြသောပြည်တွင်းပြည်ပမှလေ့လာသင်ယူနေကြသည့် Online Guided Meditation OGM သင်တန်းသားများအတွက် Basic Apply ပဌာနာဒုနိဗ္ဗာန BAB2N လက်တွေ့ပဋ္ဌာန်းနိဗ္ဗာန်နံသို့ Day 8နေစီယာပကြောဓမ္မလက်ချာကို dialogue presentation ဖြင့်ဆွေးနွေးကြမည်ပျော်ပျော်ရွှင်ရွှင် Zoom ဓမ္မသဘင်အစီအစဉ်ဖြစ်ပါれဖျာဤခန္ဓာကိုအောက်ပါအစီအစဉ်တိုင်းကျင်းပကုသိုလ်ယူကြပါမယ်ဖျာခန္ဓာအစီအစဉ်တင်နမောတတ္တ3ချိန်ရုပ်စုကဘုရားရှိခိုးခြင်းအစီအစဉ်နှင့်ကျေးဇူးရှင်ခေါ်ဆရာတော်ဤဟူသောကတော်ကျူးဖြင့်တင်နန်းသားတပည့်သားသမီးများမှကတော့ကြခြင်းအစီအစဉ်3ဆရာတော်ထမ5ပါးသီလခံယူစောင့်တည်ကြခြင်းအစီအစဉ်4ဆရာတော်ဖျားတရားအဖွင့်တွင်ပို့တနေကြသောမေတ္တာဖြင့်မေတ္တာပို့တခြင်းအစီအစဉ်5ဆရာတော်ဖျားအားသီလသည်များမင်းများလျှောက်ထားခြင်းအစီမင်းများလျှောက်ထားခြင်းအစီအစဉ်6အလှူရှင်မင်းများကိုပတ္တိဒါနပတ္တ ानु မောဒနာကုသိုလ်ပွားနိုင်ရန်ကြီးညာပေးခြင်းအစီအစဉ်9ဆရာတော်ဖျားရေးဆက်တည်ကုန်းထားသောရှင်းလုံးပွဲလင်္ကာအားတပည့်သားသမီးများမှရွတ်ပတ်ပူဇော်ကြခြင်းအစီအစဉ်10 Day 8နေဆရာပတ်ကျော်ဓမ္မလက်ချာကို dialogue presentation ဖြင့်ဆွေးနွေးကြမည်ပျော်ပျော်ရွှင်ရွှင် Zoom ဓမ္မသဘင်ကိုမိသားစုအမြင့်သားရာဖြင့်ပျော်ရွှင်ကြည်နူးစွာစတင်ကြခြင်းအစီအစဉ်9ဆရာတော်ဖျား၏ဓမ္မလက်ချာအဆုံးတွင်ပို့တနေကြသောမေတ္တာပို့ဆုတောင်းဖြင့်အစီအစဉ်ရုပ်သိမ်းခြင်းအစီအစဉ်30ဗုဒ္ဓသာသနာစည်းတမ်းတည်တူ3ချိန်ရုပ်စုကအခမ်းအနားပြီးဆုံးကြောင်းကြီးညာခြင်းတို့ဖြစ်ပါれဖျာခန္ဓာအစီအစဉ်10နမောတတ္တ3ချိန်ရုပ်စုကဖျားရှိခိုးခြင်းဖြစ်ပါれဖျာနမောတတ္တအရဟတောဓမ္မသမ္မာသမ္ဗုဒ္ဓတ္တဘုရားတုတ္တရဟတောဓမ္မသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘုရားတုတ္တအရဟတောဓမ္မသမ္ဗုဒ္ဓတ္တခန္ဓာစီစဉ်200ကျေးဇူးရှင်ခေါ်ဆရာတော်ဤဟူသောကတော့ကျူးဖြင့်သင်္นานသားတပည့်သားတို့မှာကတော့ကြခြင်းစီစဉ်ဖြစ်ပါれဗျာကျေးဇူးရှင်ခေါ်ကျေးဇူးရှင်ခေါ်ဆရာတော်ဤသေဖို့ဖို့ဖို့အလုံးစုံဖို့အာယုန်တန်တာဘုမဲစာလီကာရဝညွတ်ကျူကာရဝညွတ်ကျူလက်ဆောင်ကိုလက်ရှိပြုပရောမိုင်းရောပါဒီအခမ်းအနားစီစဉ်300ဆရာတော်ထမ5ပါးသီလခံယူစောင့်တည်ကြခြင်းဖြစ်ပါတယ်ဗျာအမ္ဗန္ဒီခန္ဓာစီစဉ်400ဆရာတော်ဖျားတရားအဖွင့်တွင်ပူတာနေကြသောမေတ္တာဖြင့်မေတ္တာပူတာခြင်းစီစဉ်ဖြစ်ပါれဖျားမေတ္တာတခြင်းချိတ်ဆင်မိ၏ငြိအေးကြပါစေမေတ္တာတခြင်းချိတ်ဆင်မိ၏ငြိအေးကြပါစေအသိဉာဏ်ပညာခြင်းချိတ်ဆင်မိ၏ကြည်ပွားချမ်းသာကြပါစေအသိဉာဏ်ပညာခြင်းချိတ်ဆင်မိ၏ကြည်ပွားချမ်းသာကြပါစေဤဓမ္မမြေတင်တို့မြေသည်ဓမ္မမြေတို့မြေသည်ငြိမ့်စေအေးစေချမ်းသာစေဖို့အေးစေချမ်းသာစေဖို့ကောင်းကျိုးတွေဖြစ်ပါစေကောင်းကျိုးတွေဖြစ်ပါစေခန္ဓာစီစဉ်900ဆရာတော်ဖျားအားသိလိုသည်များမေးမြန်းလျှောက်ထားခြင်းအစီအစဉ်ဖြစ်ပါလေဖျားမေးမြန်းလျှောက်ထားလိုသူများဘုံဘုံဖျားကိုမေးမြန်းလျှောက်ထားလို့ရပါပြီမန္တရားမှားနေအဲ့လိုမဟုတ်တရားကကိုယ့်အကူတရွဲ့တရွဲ့ရပြောပြောပြီးမှတရွဲ့စီမှာသူ့ငါနံပါတ်အဲ့လိုသူ့အတွဲသူ့ငါမိနစ်ဆံမှာမေးစရာရှိလိမ့်မယ်
ဟုတ်တယ်မှာဖြစ်တယ်မှာပေါ့အလဲရနှလုံးသွင်းရင် तू စိတ်ထဲမရောက်ဘူးရောက်ဝင်းနဲ့အဲ့လိုအရာထလာပြီးကစုံကွားရှောက်မင်းဖြေရခဲ့တယ်သူ့ရဲ့9မိနစ်စာဆို9မိနစ်စာသူတို့အဲ့ဒီမှာရေးထားလေကိုယ့်ရဲ့ကိုတာဝန်ကြတဲ့အပိုင်းတွေကနေပြီးတော့မှကိုယ့်စိတ်ထဲမှာမေးစရာတွေရှိတယ်ဒီပိုင်းမှာတအားမေးစရာတွေအများကြီးပဲနော်ဒါပေမဲ့အဲ့ဒီဟာကိုအစင်လာနားနေဆိုရင်ဘာမှလုံးလို့မရဘူးတကယ့်ကိုဟာဒါတော့အဟုတ်ပဲဆိုတော့အဲ့တကယ့်ကိုပညာနာဖြစ်မှာဟုတ်လားအစလနာကိုပြောရင်တိတ်မောတာအကျိုးမရှိလာဘူးပြောရတဲ့လောက်ကနော်အခုပြောချင်တာအဲ့ဒါပဲအဲ့တော့အခု6နိုင်လဲထိုးတော့မယ် lecture ပေးစရာမရှိဘူးဒီခုနကဘုန်းကြီးဖြစ်စေချင်တာတယောက်တယောက်9မိနစ် presentation လုပ်တယ်အဲ့စာထဲမှာရေးထားပြီးသားပါမနေတယ် whole live edit လုပ်ပြီးတင်ပေးပြီးကြတယ်အဲ့ဒီမှာဘုန်းကြီးရေးထားတယ်ကိုယ့်ရဲ့ဆိုင်ရာ presentation နဲ့ကနေပြီးတော့မှမေးခွန်းတစ်ခုစီပဲမေးခွန်းပေးမယ်ဟိုပျောက်တော့မေးခိုင်းတာမဟုတ်ဒီမှာဒီအဲ့ဒီမှာကိုလေးလာတာဒီမှာမေးစရာတွေအများကြီးအများကြီးဖုန်းကြီးလို့ဆိုမေးစရာတွေအများကြီးပဲအခု12ပိုင်းလုံးတည်းမှာကိုမေးစရာတွေအများကြီးပဲအဲ့ဒီမှာအများစုဟိုမေးခြင်းစိတ်ပေါက်စရာတော့မာနတဏ္ဍဇောကိစ္စမှာမေးစရာတွေအများကြီးပဲနော်အဲ့ဒီမေးတာတွေကိုဘုန်းကြီးဖြေပေးဖို့ဟလာအဲဒီဘက်ကကြံပုံစုံနဲ့သိပ္ပံဘက်ကတွေညှိနှိုင်းပြီးတော့နားလေအောင်ရှင်းရှင်းလင်းလင်းဖြေအောင်ဖြေပေးဖို့ကဒီဘက်မှာအသင့်လေနားလားအဲ့တော့ကိုယ့်ရဲ့ presentation 9မိနစ်စာတွေကနေပြီးတော့မှကိုမေးခြင်းနဲ့မေးခွန်းမရှိဘူးကတော့မဖြစ်သင့်ဘူးပေါ့နော်အဲဒီပညာရပ်တစ်ခုအသင်တယ်ဆိုတော့မေးစရာကိုရှိမှာသူတို့ presentation ဆိုတော့လည်းဒါအားလုံးဒါပညာရပ်တွေတစ်ဖက်ကို presentation လုပ်ပေးရတယ်လုပ်ပေးတဲ့အခါမှာအဲ့ဒါ any question မေးစရာလေးများရှိပါသလားရှင့်အမွေမေးစရာလေးများရှိပါသလားခမရအဲ့ Q&A session ရအသီးသန့်ထားရတယ်နားရလားတင်ပါဘုရားတင်ပါဘုရားပညာရေးစနစ်ကတက်လာပြီဒါပေမဲ့ကျောင်းသားဟိုလွန်ခဲ့တဲ့66 69လောက်ကစိတ်နဲ့သွားနေလို့မရဘူးဒီ modern ပညာရေးစနစ်နဲ့သွားမှရတယ်ဟုတ်လားတင်ပါတင်ပါဖြစ်တင်ပါဘုံဖျားဟန်နာစီစင်ကြီးကဆရာတော်ဖျားရေးဆက်တည်ကုန်းထားသောရှစ်လုံးပွဲလင်ကတပည့်သားသမီးများမှရွတ်ပတ်ပူဇော်ကြခြင်းအစီအစဉ်ဖြစ်ပါတယ်ဖျားအမေဆန်းနဲ့မတ်နန်းခမ်းမော်နာမည်ဆင်းပေးထားပါတယ်ဖျားကဲရွတ်ပတ်ပူဇော်ပါမယ်ကျူပါပါ။မြေရပူဇော်အောင်လားခင်ဗျာ။ဟုတ်မြေမှာဖြစ်နေ။ဖြစ်လာဇာတိပတိတန်ဒီနေသည့်နေကစာ၍တာလီမောင်မင်းပဲနေချိန်စီသေးသေးမေမင်းပဲနေချိန်စီသေးသေးသိမင်းကြီးချပြီးမှတ်ပါလေဘေဖေယသင်အားမကဲနိုင်ပြီဗုဒ္ဓဒီကသင်ချလေပြီသုတိရှိနာတရားလာမီလာသည်တရားရှုထားပြီးပြီအပေတကားမှတ်သားပိစေသည်သာဓုသာဓုသာဓုဒီမှာလည်းပဲနားလေတော့လဲမှာပေါ့လေသို့တော့ဘုန်းကြီးကရေးရတယ်မလို့ပြောပေးရင်မှပိုကောင်းဒီမှာလူတိုင်းလူတိုင်းကနော်မွေးလာတယ်ရဖြစ်လာဇာတိတဲ့အဲဇာတိဖြစ်ကြတယ်ရပြိတန်နေကြတယ်ရတေမဲရတခါတည်းကြာပြီးသားဟဟလားလက်ခွဲမှာမှမှတေမဲရရေးထားပြီးသားမင်းတေမဲကောင်းလို့ရေးထားပြီးသားနင်းတေမဲသူလို့ရေးထားပြီးသားဒါမှမဟုတ်လူတွေကမင်းမယောယောနေတယ်မင်းရတယ်မသိအဲ့ဒါကသူကသူဘယ်ဘာသာဝင်ဝင်ဘယ်ဖျားယုံယုံဒီလိုမှမဟုတ်ဘူးလားတော့ပါတယ်ပြန်ညာပါအဲ့အဲ့ဒါပြဇာတိဇရာပြာတိမရဏဆိုတာသူကသူတန်းစီပြီးတော့ပါလာခဲ့တာเนาะဓမ္မစကြာမှာလည်းတရားဥရေဘုဒ္ဓဘုဗုဒ္ဓဘာသာလို့သွားလုပ်လိုက်တဲ့ကမ္မအဲ့ကဗုဒ္ဓဘာသာတရားကြီးလို့မြင်ပြီးတော့မှသူများတွေကချုပ်ကုန်တာအမှန်ဗုဒ္ဓဘာသာမဟုတ်ဘူးကိုယ်မှဖြစ်နေတာနားရလားမှန်ပါတယ်ပြန်အဲ့ဒါမမင်းပဲနေချင်းစီသေးသေးမင်းမင်းပဲနေချင်းစီသေးသေးတိမင်းကြီးချပြီးမှပါလေအလုံးတူတူပဲမင်းမင်းဘယ်ဖရာယုံယုံဘယ်ဖရာမှမကဲနိုင်ဘူးเนาะဒါကြောင့်မလို့သင်တို့အာအဲ့ဘယ်ဖရက်တင်အားမကယ်နိုင်ပြီဆိုတော့ဘယ်ဖရက်မှလာမကယ်နိုင်နားရလားဒါကိုယ့်ကိုစိတ်ကြီးနေတာငါဖရက်သူဖရက်နဲ့လုံနေဘယ်ဖရက်မှလာမကယ်ဘူးအဲ့ချိန်မှာဗုဒ္ဓကြွလာတယ်ဗုဒ္ဓကြွလာတော့ဘာပြောလဲသုတိရှင်းနှမ်းမှာတော့မင်းတို့အဲ့ဒီသုတိမကြခင်သုတိမကြခင်မှာရှင်းနှမ်းမှာတော့တရားရောက်လာလိမ့်မယ်တဲ့ဓမ္မလို့ပြောတာပေါ့တရားဆိုရင်ကိုပမာဏံပေါက်နေသေးတယ်ဓမ္မရောက်လာလိမ့်မယ်တဲ့အဲ့ဓမ္မသည်ကုသိုလ်ဓမ္မလည်းဖြစ်နိုင်တယ်လို့အကုသိုလ်ဓမ္မလည်းဖြစ်နိုင်တယ်အဲ့လာတဲ့ဓမ္မကိုစီးပြီးတော့ရှုပါတဲ့နော်အဲ့လိုရှိရင်တော့အပေတကားပိတ်သွားပြီနော်လူတွေမရောက်ချင်တဲ့အပေတကားကြီးပိတ်သွားပြီတကယ်ပိတ်တယ်ဟုတ်လား
ပါဗျာ။ရလေးတွေကစပေါ်เนาะမနေ့ကတည်းကမတ်ဆိုးဖုန်ကြီးစီကိုလက်ဖြင့်ကလက်ချာရှိလာပါလားမသိဘူးမေးနေတယ်အဲ့ချိန်မှာဖုန်ကြီးမသိရသေးဘူးဒီဆောင်ဖို့တည်းဒီရှင်းလုံးတွေ။မစိတ်ထဲမှာတော့ရှိနေပြီသားရှင်းနေပြီသားဆိုတော့တစ်ချက်လောက် concentration လာတီတရားရှုထားပြီးပြီအပေတကမတပိစေတိအာဟာဒုတာနာကုဒုတာနာကုဒုတာဘုရားတင်ကြလေဘုရားဘုရားတင်ပြီယုံကြည်ဖို့မတင်ပါဘူးနှုတ်ဆွတိတေကန်ဒီမှာအိတ်စိတ်လေးလာလိမ့်မယ်အဲ့ဒါလာမှာပဲနောက်တော့သူဘယ်မရရုံရုံလာမှာပဲမလာပဲမနေဘူးအဲ့လာတဲ့အချိန်မှာမျောမလိုက်တော့နဲ့ဟာလား ညောမလိုက်တော့နဲ့ဒါမှမဟုတ်သံကပြောလိုက်တော့ညောလိုက်တာအေးနှစ်သားကြီးမြင်နေဟေးနှစ်ယောက်တွေမြင်လာဆိုအဲ့ယောလိုက်တော့တာအဲ့နှစ်ယောက်နားလားဘယ်ယောက်လို့ယောက်မလဲကိုတိတယ်အဲ့ခွေးနဲ့ကြီးလာတယ်ဆိုတော့ညခွေးနဲ့ကြီးတော့သူယောတော့မလိုက်ချင်ဘူးဒါပေမဲ့လို့မလိုက်ချင်လဲပါသွားတာပဲနားလားတမန်ပါဗျာအဲ့ဒါတေကန်ကြီးမှာအဲ့လိုဖြစ်တတ်တယ်တချို့ကြတော့ညင်ညင်သာသာရမလို့ဘုန်းကြီးလူတယောက်
သွားပြီသူသူစိတ်နဲ့သူနားလားတင်ပါဗျာအဲမကြွမလွတ်ဘူးလို့ထင်ရတဲ့သူတွေအတွက်သာအဲဆုံးကပ်ပြီးကောင်းမှုကုသိုလ်တွေသူကိုယ်စားလုပ်ပေးရတယ်သူကတာတုခေါ်ပြီးကြွရမှာနားလားတင်ပါဗျာအဲ့လိုတကက်စစ်ကအဲ့လိုဘာလို့ဒီဒီသုတိပရိသန်တွေကိုဘုန်းကြီးရေးလည်းမရှင်းရသေးလို့နော်အဲ့တော့ချိတ်ဆက်ပြီးတော့မပြောနိုင်သေးဘူးအဲ့သုတိပရိသန်တွေချိတ်တယ်တကယ်နားလည်သွားရဲ့သူကတည်ပြီးဒီစစ်စစ်ပြီးရင်နောက်တစ်စိတ်တန်းဖြစ်သွားတာနော်နောက်တစ်တန်းဖြစ်ပြီးတော့မှဖြတ်ဖြတ်ဖြတ်ဆိုဘဝင်၄၅ချက်ချိန်9ချိန်15ချိန်16ချိန်ကြာသွားတယ်ဆိုရင်နော်အဲ့အဲ့ဒါပြီးရင်တခါနောက်တစ်စိတ်တွေသူကသူဖြစ်เสียရှိတာတွေဖြစ်တယ်ဘလောက်တိကြလဲဆိုရင်နော်အဲ့အပိုင်းမှာတိတ်အသေးစိတ်တယ်အဲ့ဒါဘယ်နှစ်ရက်ကစပြီးတော့ဘာရုပ်တွေစဖြစ်ပါတယ်နော်ကမ္မဇာယုတ်ကဘေခမစဖြစ်ပါတယ်ကမ္မဇာယုတ်ကလစီတစ်ခုဖြစ်ပါတယ်နှစ်ခုဖြစ်ပါတယ်ဆယ်ခုဖြစ်ပါတယ်အဲ့လိုတွေလာတယ်ဘုရားအဲ့လိုတိကြတယ်နားလားအမှန်ပါပဲ။အတကစေတသယုတ်ကဘယ်ဘယ်ရက်မှာစဖြစ်ပါလဲ။အဲ့ဒါကြောင့်ဒီကလေးလေးကဗိုက်ထဲမှာသူကသူအသေးရိုက်မနေဘူးကြီးကြီးလာတာ။ကြီးကြီးလာတာ။ဘိတ်အသေးစိတ်လွန်လဲ။ဒါတွေကပြီးပြီးရောရှောက်ပြောလို့မရဘူး။တစင်ချင်းဘုံကြီးမြင့်တင်ပေးနေရတာ။နော်။ကိုယ့်အကူဒါတွေလေးလာဆိုအိုးပြင်းစရာကြီးပဲငါဘက်ကပဲငါလှုပ်စရာရှိတာပဲဟင်းလူပြင်မနှောပဲနေတော့မယ်။သူကမလေးလာဘူးစိတ်ချ။အဲဟင်းလူပြင်မနှောပဲငါဘက်ကရွတ်နေမယ်။အဲ့ဒါတခုပြေးသေးတယ်ဆိုလွတ်နေမှာ။နော်ဒီကတောင်းရောရှောက်ဘုံကြီးမှာအရှိလေရှိနေတဲ့စင်ချင်းတစ်စင်ချင်း update လုပ်ပေးနေရတာသူတို့အုံနောက်ကိုနားရလားဟုတ်ပါတယ်တရားမှန်ပါဘူးပြဖြည့်ဖြည့်အမေးဖြည့်ပဲကိုသွားမယ်ဒီမှာဘုံဘုံဖျားဒီဂျင်းအိနေချာဘတ်ဂျီရောဓမ္မလက်ချာကို dialogue presentation ဖြင့်ဆွေးနွေးကြပြီးပြောပြောရှင်ရှင်ဇွန်းဓမ္မတပင်ကိုမိသားစုအနှစ်သာရဖြင့်ပြောရှင်ကြည်နူးစွာစတင်ခြင်းစီစဉ်ဖြစ်ပါတယ်ဖျားစပထမဘသူပဲတွဲတော့အိုင်အမေအမေရင်နဲ့အမေဆန်းပါဗျာအမေရင်နဲ့အမေဆန်းနဲ့ရှိတယ်တတရွဲ့နော်အဲ့တော့ဒီနောက်ပိုင်းနေမှာလဲအဲ့ပုံစံလာပါလိမ့်မယ်နော်ညှက်ထားပါအဲ့ခုဘုန်းကြီးသုတိနဲ့ပရိသန်တွေမဆက်ရသေးဘူးသုတိနဲ့ပရိသန်တွေဆက်ပြီးရင်ဒီစိတ်ကြရမှာဒီစိတ်လေးကဘယ်လိုဖြစ်သွားလဲအဲ့ဒါမှခုနသိပ်ပံဘက်ကနဲ့မပေါင်းရသေးဘူးခုနဟိုပရိသန်တွေနေလိုက်တဲ့ခါမှာဘဏ္ဍရက်အတွင်းမှာပြီးဘယ်လိုရုပ်တွေဆက်ဖြစ်တယ်လဲဒါတွေပါအောင်မယ်ဟုတ်လားအဲ့ဒါမှတဏှာကြီးအတွင်းမှာပြောစရာရှိရလို့ဖြည်းဖြည်းချင်းပြောသွားတာအဲ့ဒါလေးဥမာတစ်ခါပြန်လာတော့လိုက်ဘေးဖြည်းဖြည်းလုံးလိုက်အဲ့မှာတဖြည်းဖြည်းနဲ့တရားအတိတွေကကို့မှာရင့်ကျက်လာတာနားလားကျမမဖြစ်အဲ့လိုမဟုတ်ဘဲနဲ့ဘာလို့တော့ကုသိုလ်ရတာပဲနေမှာဘာမှမထူးဘူးเนาะအဲ့တော့ကိုဒီလိုလုံးတဲ့အထဲမှာမေးကွမေးစရာတွေရှိလိမ့်မယ်เนาะဘုန်းကြီးနားလေတော့ကဒီတရားဟာစံပေးပွဲဂုံတူးတွေနဲ့လောက်ရတယ်မဟုတ်ဆုံးမဂုံတူးကလောဘနဲ့လောက်တာလောဘနဲ့လောက်သူဂုံတူးပဲရကျင်တာနားလားအကုန်လုံးရသွားပြီဒီကိစ္စအဲ့ဒါသူနားအေးဒါကဂုံတူးနဲ့မဆိုင်ဘူးဟို final exam မှာတကယ်ရင်ဆိုင်ရမယ့်ကိစ္စတွေမှာရင်ဆိုင်နိုင်ဖို့ရသွားတာနားလားပြန်ပါပါဘုရားအာဘုန်းကြီးနားမှာဟိုတကယ်အနောက်နိုင်ငံကဗုဒ္ဓဘာသာ professor ဘွဲ့ယူတဲ့ကောင်တွေအများကြီးရောက်ခုတဲ့ကလည်းဘုန်းကြီးနဲ့ထိုင်ပြောလိုက်ရင်တို့မှာအကုန်လုံးကိုပြဿနာတွေတက်လာကုန်တာပဲ
ဘောဇောတပည့်တော်တို့ဘွဲယူတယ်ဆိုတာနှစ်ရွယ်သုံးရွယ်ပဲဗျအဲ့လိုအများကြီးတပည့်တော်တို့ကြားအများကြီးကြိုးစားအောင်ပါသူပညာရှင်ဆိုတာဒီတိုင်းမပြီးဘူးသူတွေကလည်းထက်ထက်လောက်ရတယ်နားလားအခုဘုန်းကြီးကအဲ့သူရသနာတောင်းလျှောက်လုပ်နေလို့ဒါတွေကတောင်းလျှောက်ကြီးကိုရှိနေတာဆိုင်ပြောင်းကြာဦးမမမင်္ဂလာပါပုံမပြားဘယ်မှာမှကြာလာကြာတယ်ဒီနေ့ day 8 OGM BAP 2 and live Dhamma lecture 7 October 2023 nisya pichyo latwe pathan nibban nan do dhamma lecture pathan lesson di pisi ma nibya pisyo apai 4 15 minute 50 second ma minute 50 second thi o sia lo shin ne tin pya ha de dai na yu mat ta tha bi tri ro do yin lwe ne dokhin san no ma yu lo na le talaw tabo paw talaw dialogue presentation ne swin nit tin pya kwe pyu ba phya tri ro u tin pya ma apai 4 o ဘိက္ခန်နဲ့ဓမ္မပေါင်းစပ်မှာတရားအစစ်အမှန်တိခွင့်ရလို့ခေါင်းစဉ်လေးပေးထားပါတယ်ခင်ဗျာ။ကဲဆိုင်မမတို့အတွက် assignment လေးအလှည့်ကြလာလို့ presentation လေးစလိုက်ရအောင်မမလေး။ဟုတ်ကဲ့။ခါနေပြဟာယရဏကာယယရဏရောက်သွားပြီနော်။ကာယယရဏကာယဝိညာဏဓာတုရာတန်တမယုတ်တကနင်းစဓမ္မနာနေတရားပစ္စည်းနာပစ္စည်းရောဆိုတဲ့အပိုင်းလေးကိုဒီမှာလေးပဲရှင်းပြဟုတ်ကဲ့ပါမမကာယယတနာ sense of touch in the body ဆိုတာဒီ sound ထဲမှာသိရမှာပါလူတိုင်းလူတိုင်းရဲ့ခန္ဓာလည်းသိနေပါဒီလိုပါသာယုံကြည်ခြင်းနဲ့လောကမဆိုင်ပါဘူးဘုရားပါသာပဲယုံယုံခရစ်ယာန်ပဲယုံယုံဟိန္ဒူမွတ်စလင်ကျူဘယ်ပါသာကိုပဲယုံသူတို့ရဲ့ခန္ဓာတွေတိုင်းမှာသိနေနောက်ဆုံးပိတ်ဘယ်ပါသာကိုမှမယုံတဲ့ဘာသာမဲ့ without thinker တွေနဲ့ခန္ဓာတွေထဲမှာလည်းရှိနေတာပါလို့ဆရာတော်သင်ထားပါတယ်မမကြီး။ဒါကြောင့်မို့ဆရာတော်ကြာခဏရုပ်စုပင်ကြားနေတယ်။ပဋ္ဌာန်းရှိလို့ဘဝရှိတယ်။ဘဝရှိလို့ပဋ္ဌာန်းရှိတယ်။ဘဝကပဋ္ဌာန်းပဋ္ဌာန်းကဘဝ။အဲဒီပဋ္ဌာန်းကဓမ္မဆိုလို့ဓမ္မသည်ဘဝဘဝသည်ဓမ္မဆိုတဲ့စာမုံလေးကို ATM ဒါဆိုလို့အလုပ်ရနေကြတဲ့အချိန်ကြောင့်ရှိနေမမကြီး။ဟုတ်ပါဆိုင်ဆရာတော်ကတပည့်တကာလေးကိုအမြဲတမ်းသတိအောင်ရုပ်စုသင်ပြနေတာလေဆန်းဆက်ပြောသူကိုရင်မမကြီးဒီပံမြန်ကျင်ကပြောလာကြတယ်ပထမပြင်နေခြင်းဘွားကိုပြင်နေခြင်းဖြစ်ပါတယ်အဲ့ဒီဘွားကြီးကိုရှုမှတ်ပွားများနေခြင်းဓမ္မကိုပွားများနေခြင်းဖြစ်ပါတယ်ဒါကြောင့်ပစ္စုပ္ပန်ထိုက်တန်နေတာဘုခဏကြီးတွေကဖြစ်စေဓမ္မကြီးမိလာရှိမှပွားများနေတဲ့အခါမှာဘဝရဲ့အယူအသွေးကြီးတိုးတက်မြင့်မားလာပါလေ။ဒါဟာဘာသာရေးကြောင့်မဟုတ်ဘဲသိပ္ပံကြီးကြကြပြောရပါလေ။ Life quality becomes increased when you observe everything within yourself at every present moment. It is very scientific, not religious. ဘာသာညီမလေးရဲ့ဒါတော့ဓမ္မကြီးကိုသိပ္ပံနိကြဒီလိုနားလည်ရမယ်တဲ့ဒီလိုမျိုးသိပ္ပံနိကြနားမလဲသာသေးသမျှကာလပတ်လုံးတို့ရင်နားလည်တဲ့ဓမ္မတွေကဘလောက်တောင်ကောင်းလိုက်တာလို့ကျုံးဝါနေပြီနဲ့စစ်မှန်တဲ့အဉ္ဉာဏ်တွေမရနိုင်ဘူးလို့ပြောရတယ်ဒါအမှန်ပဲညောင်းပါကြီးဘမတို့ဆရာတော်ကိုယ်တိုင်ကအတုံခွန်ဆိုင်ကြင့်ကြနေသလိုတစ်ဖက်ကလည်းသိပ္ပံနိကြကြလိလတင်ပြရရလို့မလွတ်เสียပဲနဲ့မမတို့တပည့်တကာဦးကြီးအမိသားစုတွေအတွက်ဆိုရင်ဗုဒ္ဓဓမ္မနဲ့ပတ်သက်တဲ့ကျမ်းဦးကျမ်းအောင်းတွေပါမကျမ်းစာအုပ်ပုံကြီးကိုအနားမှာချထားပြီးစာအုပ်ပေါင်းများစွာအကိုအကာအချက်အလက်တွေနဲ့သေးသေးချာချာလေ့လာပြီးလက်တွေ့ကျင့်စဉ်နဲ့သိပ္ပံနိကြဓမ္မတွေကိုကန့်ညှိပြီးမှပြန်လည်တင်ပြရတာဆိုတော့သိပ္ပံကြီးကဓမ္မတွေကိုနားမထောင်သေးပဲနဲ့နားထောင်ဘူးတဲ့တရားကိုအရင်ကောင်းတာပဲလို့ထောက်ခံနေတဲ့အတန်ကြီးကြားတဲ့အခါမှာလေ။အော်ဒါလူကြီးကအလိုက်လိုက်ပြောတာလား။လူထင်ကြည့်အောင်ပြောတာလားလို့စဉ်းစားကြရမလို့တော့ပဲနဲ့ဓမ္မစစ်စစ်တီကို तू နားမယ်သေးလို့ပြောတာပဲလို့မမတို့ဆရာတော်ရှင်းပြထားလို့ခံမှန်းကိုရနေတာပေါ့နော်။ဘွားတို့ဆရာတော်ကလေပုဂ္ဂိုလ်ကိုဖုံးကြီးကအခုဆိုရင်တက်တော့58ရောက်နေပြီ။မကြခင်မှာ60ရောက်တော့မယ်ဘုန်းကြီးအိုကြီးဖြစ်နေပြီလို့လို့သူကအဲ့လိုခဏခဏမကြခဏပြောနေပြီရှိပြီနဲ့တကယ်တမ်းကြတော့လေဆရာတော်ကညာကလည်းကောင်းခေပညာလည်းတက်ခေကိုလည်းအမိလိုက်နိုင်တဲ့အလွန်ထက်မြက်တဲ့ဆရာတော်ဖြစ်တော့လူရဲ့တူရှင်အတိတ်ပဲထရောက်တဲ့ဇာတ်ကားနဲ့လေခန္ဓာရဲ့
ညာရဲ့တတိပဋ္ဌာန်ရဲ့ချိတ်ဆက်မှာဘဝနဲ့ဓမ္မတစ်ထဲကြောင်နေတာမာလို့အမျက်စီပြီးပြီးရှိတာအဲ့ဒီဘဝနဲ့တစ်ထဲကြာတယ်ဆိုတဲ့စကားကလေဆရာတော်ပဲစပြီးသုံးခဲ့တာနော်အဲ့ဒီဘဝနဲ့ဒီမှာတစ်ထဲဆရာတော်သုံးတာတော့ဟုတ်ကဲ့ဒါကြောင့်ဆရာကပြောတာလေမဖုံးရဲ့အသိဉာဏ်တိုင်းစီရင်သိပ္ပံပညာပိုင်းဒီဓမ္မတွေကိုမှန်ကန်စွာနားလည်ဖို့ဖြစ်နိုင်ပါအောင်လေအဖြစ်လေဆိုတော့ကိုယ်ခန္ဓာကိုယ်အုံနာကိုယ်နှလုံးကိုယ်စိတ်တွေကိုသိပ္ပံကတိတိကျကျနဲ့ပြောနေတာအမှန်တုံးကြောင်းပေါ့နော်ကိုယ်ခန္ဓာအကြောင်းကိုသိပ္ပံကတိတိကျကျလူရတဲ့အခါမှာလေအုံနာမှာရှိတဲ့ nerve ကြောတွေအောင်ကြောတွေ through the nerves in the brain we got to say စိတ်အလုံးလုံးတွေကိုလည်းလေ့လာထားရတယ်မှန်ကြီးဟုတ်ပါညီမလေးစိတ်ကိုအုံနောက်ကလေ့လာလို့ဘယ်အာရုံညောကဘလို့ဖြစ်ရဲ့ဘာဖြစ်တယ်ဥပမာကိုဒေါသစိတ်ကနည်းနည်းဖြစ်တွေးတူရတယ်ဒါသိပ္ပံတွေ့တာနော်စိတ်ပူပန်မှုများရင် anxiety တက်မယ်စိတ်ပူစိတ်ပင်ပန်မှုများရင် stress များတယ်စတယ်ဓာတ်တွေကြကြသိနေရတာတကယ်တော့ဒါတွေကလေမွားလို့ပဲသိနေနော်ဆရာဝန်နေတာသူတို့စိတ်ပညာတဲ့တင်ထားလို့သိတာပါမွားလို့ဆရာတို့ကျေးဇူးတယ်ဒါတို့အများကြီးသိဝင်ရတာဟာဆရာရဲ့ကျေးဇူးတွေကြီးမားပါတယ်ဆိုင်ရေဆရာမမလေးရပလားဘုန်းကြီးအတူကြမိုက်ဆန်းပြောတာဟုတ်ပါဆိုင်ရေစိတ်ကိုအုံတော့ကလေ့တာထားလို့ဘယ်အိုင်ပြောကဘယ်လိုဖြစ်ရင်ဘာဖြစ်တယ်ဥမာဒေါသများရင်ဒေါသဖြစ်ရင်တွေးတွေးစိတ်ပွန်များရင် anxiety တက်မယ်စိတ်ပြမှုများရင် stress များရဲစသဖြင့်တတိယသိရတာတကယ်တော့ဆရာဝန်နေစိတ်ပညာရှင်တွေသာတတ်တာလို့သိတတ်လို့သင်လို့သိကြတာပါနော်မမတို့ကတော့ဆရာတော်လေ့လာပြီးပေးတာလို့သိကြရတာပြောစရာကြီးနော်ဒါရမကပဲဒါမှန်ကန်တဲ့ယူဆဒါမှားရတဲ့ယူဆဆိုတော့သိနေအောင်ဆရာညီမလေးရေသိပ္ပံစိတ်နဲ့စိတ်တည်းကြောင့်အုံနောက်ရှိတဲ့အာရုံကြောတွေကနေတဆင့်သိတာလေ Science study the mind and mental concomitant through the nerves in the brain ကတကယ်တော့ဒီလိုနည်းပညာ IDK ကြီးထဲမှာတေချာလေ့လာနေဘာမှနားမလည်စရာမရှိပါဘူးညီမလေးရေသိပ္ပံသိပြီးတိကျမှန်ကန်လို့ချက်သေးရှိတယ်နော်အဲ့မဲ့မမရဲ့မြားဖြစ်တော့မလိလာထကြပါဘူးเนาะညီမလေးတို့အခုလို့တိပွင့်ရတာလေသစ္စာမြေတွေကဆရာတော်ပြရဲ့မေတ္တာစေတနဲ့ဆက်မပြတ်လိလာပြီးတိတိကျကျသင်ကြားပေးလို့တာဘာမှသင်မထားဘူးလို့ဒီလိုတဲ့ဆိုင်အခုကြည့်ကြတယ်အနည်းငယ်ကြွေးဝါးပြင်ညကြတာဆရာတော်ပြရဲ့ကျေးဇူးကြီးမှလို့တာပါဆရာတော်ပြရဲ့ကျေးဇူးအထူးသီးလျက်ယူသူစွာရှိခိုးကြတော့ပါတယ်ခင်ဗျာအဲ့တကယ်ဆရာတော်ရှာဖွေပေးလို့တာသိပ္ပံနဲ့စိတ်စေတသိက်အကြောင်းတွေကိုအုံနောက်သိတာဟာစိတ်နဲ့စေတသိက်အကြောင်းတွေကိုအုံနောက်ထဲမှာရှိတာအာယုံကြောကနေစ right နဲ့ wrong ကိုတိနေတာသိပ္ပံမပိုင်ဓမ္မကိုမှန်ကန်စွာနားမလည်နိုင်ဘူးဆိုတာကိုလည်းမမလို့သိကိုရတာလေဆရာတော်ရှာပြတာလို့နော်အရင်ကတည်းကကမ္ဘာသိပ္ပံဖြစ်ကြီးဆရာတော်ပြောပြဘူးလေကမ္ဘာသိပ္ပံအဖြစ်ပါရဂူကြီးနစေရစုမှာသိပ္ပံများကိုစတင်ခဲ့လို့သိပ္ပံပညာရှင်များရဲ့ဖခင်လို့သတ်မှတ်ခဲ့တဲ့ဒေါက်တာအယ်ဘတ်အိုင်စတိုင်းကြီးဟာ science without religion is blind religion without science is blind လို့ပြောတဲ့အစကားရှိတယ်လို့ဆရာပြောဥပါတယ်ကျွန်မတို့ကျောင်းဝင်ထင်ပါတယ်နော်ဟုတ်ကဲ့အခုအဲ့ဒီစကားကိုညီမလေးတို့ဆရာတော်ကလက်တွေ့ကျကျတင်ပြအားထုတ်ထားတဲ့အထူးကျုံက religion ညာမှာဓမ္မလို့ပြောလိုက်ခြင်းပဲမမကြီး science without dhamma is blind dhamma without science is dim broken leg dhamma မပါတဲ့သိပ္ပံကအတန်းနဲ့ဒီလေသိပ္ပံမပါတဲ့ဓမ္မကချီတူးတာနဲ့တူပါတယ်ဒါမှသိပ္ပံနဲ့ဓမ္မပေါင်းစပ်ပြီးတာဖြစ်တော့မှာဖြစ်လို့ဆရာတော်ကဒီလိုတရားပရိသတ်များကိုအဲ့ဒီလိုပဲပြင်ဆင်ခြင်းပါတယ်လို့မမကြီးအမရှိတယ်။အဲ့ဒီရှိမှာရှိတယ်ကျွန်တော်လိုင်းကြတယ်မှာသူတေရုပ်တေပြန်လာ။လိုင်းကြ။ဒါဆိုရင်ဒါဆိုရင်ဦးဂျင်းမိသားစုကတော့ပြင်ကိုပြရမှာပေါ့နော်။ဘုမဖျားမိတော်တို့တင်ပြဆွေးနွေးတဲ့ dialogue presentation ရဲ့ဤကုန်းချုပ်မှာသိပ္ပံဒီရုပ်တွေကိုစမ်းသပ်ထားလို့ပြောခဲ့တော့လေသိပ္ပံခင်ဤပညာတွေတိုးတက်ထွန်းကားလာတဲ့အခါမှာအခုလို presentation တွေများများလုပ်ရပါမယ်။ဒါဟာအစင်လာပြားကိုဟောနေတာမဟုတ်ဘူးဒီရက်တစ်ခုလို့တရားပို့ချပေးနေတာဖြစ်တဲ့အတွက်ဒီလိုချာချာလေးလေးနဲ့လက်ထောက်ပါမယ် special dialogue presentation လို့လုပ်ရမယ်လို့ဆရာတော်မိရှိတဲ့အတိုင်းပြီးတော့နဲ့မင်းစားလို့ပြီးတော့နဲ့မမတို့ dialogue presentation ဆွေးနွေးပြန်ပြလို့ပြပါရစ်ခင်ဗျာဆရာတော်ကိုရောစိတ်ပါချမ်းသာချမ်းသာစွာနဲ့နှလုံးချိန်ဝအေးချမ်းပါစေလို့ဆုတောင်းကြတော့ပါတယ်ခင်ဗျာတာအပြုအမူအတူမလိုက်ချက်
ပါမေးတယ်ဒီမှာဘုံဘုံဖျားဒုတိယမြောက်အတွဲခေါ်လိုက်ရပါမလားဖျားမိပါမေးလို့လည်းမသိနောက်တခါနောက်ပိုင်းနောက်ပိုင်းနောက်လာမယ်လက်ချင်မှာအပုံစံနဲ့တွားလိုက်မယ်နေရာတွေအများကြီးပဲเนาะအများကြီးပဲတိတိစိတ်တိစီရတွေအများကြီးပဲဖျားဒီမှာဖျားမေးလို့ပါဘူးဆက်လိုက်တော့မေးလို့မရဘူးမမေးရင်တန်တက်မှာနောက်တခါမမေးတော့ဘူး ဘာသာမီးပါမဖြစ်ဘုံပတ်တယ်ပြရတော့ဒါကတကယ်ပြောရင်နောက်တခါမမေးတော့လို့ရှင်ဆယ်သိမ့်မယ်ဘုံတင်ပါဗျာဆရာဘုရားတော့ကတက္ကနာပြောပြီးသားတွေအလုံးနားလည်ပြီးသားတွေဖြစ်နေလို့ပါဗျာဟုတ်ကဲ့နောက်တစ်ခုနောက်တစ်ခုအမေအမေခိုင်းနဲ့အမေညနေရမနေ့ပြန်มาဖြည့်ပါမယ်ဗျာအခုအန်တီဂျူနဲ့အန်တီငိမ်း ကအပိုင်းတစ်ခုပရီဇန်တေးရှင်းပြုလုပ်ပါပါဗျာအန်ဒီခိုင်အန်ဒီဂျူနဲ့အန်ဒီငိမ်းရှိပါလားဟောရှိတယ်ဗျာရှိပါပါဗျာအန်ဒီတမ်းတာလိုက်အန်ဒီတမ်းကြားပါတယ်မင်္ဂလာနက်နက်ခင်းမှာဆရာတော် ရှင်သူမြတ်ဖျားမင်္ဂလာနက်နက်ခင်းမှာအုတ်ကျဲမိသားစုဝင်များရှင်တပည့်တော်မငယ်ဤနဲ့အဲ့တော်မှာကျူးတန်းတေအေအိုဂျီအမ်ဘီအေပီ2အန်နေဆရာပတ်ကျော်လိုက်ဓမ္မလေးချာမှာအပိုင်း1တမိနစ်မှ9မိနစ်ကိုပူဇော်မှာဖြစ်ပါတယ်ဖျားမမကျူးတတိထားမိမလားတော့မသိဘူးအားကိုလည်းငင်းငင်းရဲ့အလွန်ကြီးကျယ်မြင့်မြတ်သောပဋ္ဌာန်းကျမ်းတော်ကြီးကိုဟောပြောတင်ကြပူဇော်ပေးနေတဲ့ ဆရာတော်ကြီးကနာယူနေသူတပည့်သားသမီးတွေနဲ့ကမ္ဘာနေရာအသီးသီးကလိလာနေသူတယောက်ချင်းစီကိုကောင်းမြတ်သောစေတနာအပြည့်နဲ့နှုတ်ဆက်တာကိုပြောတာပါမမကြီးမင်္ဂလာနံနဲ့ခင်းမှာမေတ္တာတခြင်းချိတ်ဆက်မြွေညီအေးကြပါစေဆိုတဲ့ဆရာတော်ရဲ့နှုတ်ဆက်စကားကိုပြောတာလားညီကြီးရိုးရိုးမေတ္တာပို့မဟုတ်ဘူးမမကြီးရဲ့ရင်းနှဲနှလုံးသားတွေကထွက်ပေါ်လာတဲ့ လိုက်လိုက်လဲလဲရှိလာတဲ့မေတ္တာပို့ကိုထက်ခါထက်ခါနှလုံးသွင်းလေညီအေးငြိမ်သက်ချမ်းသာမှုကိုထက်ခါထက်ခါခံစားရလေပဲမမကြီးဟုတ်တယ်ညီမကြီးမေတ္တာတခြင်းချိတ်ဆက်ရုံနဲ့လည်းမပြီးသေးပါဘူးတဲ့အတိပညာဉာဏ်ဉာဏ်ချိတ်ဆက်မှလည်းပဲနှလုံးသားကလာတဲ့မေတ္တာရဲ့ပေါ်မှာအတိဉာဏ်ပညာကြောင့်ဖြစ်လာတဲ့ gratitude လို့ခေါ်တဲ့ကျေးဇူးတရားတွေခိုင်ခိုင်မာမာထွန်းကားလာမှာဖြစ်တယ်လို့ဆရာတော်ပြောတဲ့စကားက အတိတ်ပဲပြည့်နေတဲ့ညီညီကြီးဆရာတော်သတိပေးသလိုပါပဲညီမတို့နိုင်ငံမှာအစဉ်အလာအရပဲမေတ္တာတက်ခြင်းချိတ်ဆက်ကြတာများပါတယ်အဲ့လိုအစဉ်အလာမေတ္တာခြင်းချိတ်ဆက်တဲ့အခါအသိဉာဏ်ပါမလာတဲ့အတွက်ခိုင်မာအားကောင်းတဲ့မေတ္တာမျိုးတွေဖြစ်မလာပဲမေတ္တာကနေတခြားသော emotion တွေဘက်ကိုလက်ထက်သွားမယ်ဆိုတဲ့ဆရာတော်ရဲ့ဟောပြောမှုကအချက်ချက် ချက်ချက်ကြကြကိုမှန်ကန်နေပါလေမမကြီးဟုတ်တယ်ညီမကြီးညီမလည်းသတိထားမိမှာပါဆရာတော်ဖျားပဋ္ဌာန်းကိုပို့ချရင်ထက်ခါတက်ခါပြောနေတဲ့စကားတစ်ခွန်းကခန္ဓာရဲ့ဉာဏ်ရဲ့တတိပဋ္ဌာန်းရဲ့ချိတ်ဆက်လ ీల တင်ယူကြညာအထုတ်ချင်းမျိုးကိုတရားထိုင်တယ်လို့ခေါ်တယ်ဆိုပြီးမှတ်သားထားဖို့လဲဟောကြားတင်ပြထားသေးတယ်ညီမရဲ့နောက်ထပ်ပြောတဲ့စကားတစ်ခွန်းနဲ့ရှိသေးတယ်လीမမအဲ့ဒါကပဋ္ဌာန်းမရှိရင်ဘဝမရှိနိုင်ဘဝမရှိရင်ပဋ္ဌာန်းမရှိနိုင်ဘူးဘဝရှိနေသမျှပဋ္ဌာန်းရှိနေမယ်ပဋ္ဌာန်းရှိနေသမျှဘဝရှိနေမှာတဲ့အဲ့ဒီပဋ္ဌာန်းဒီဓမ္မဖြစ်လို့ဓမ္မဒီဘဝဘဝဒီဓမ
တင်ယူနေခြင်းသည်ဘဝဘဝကိုတင်ယူနေတာဖြစ်ပါတယ်ဟုတ်ပါတယ်ညီညီအဲ့ဒီဓမ္မနဲ့ဘဝတစ်ထပ်ချင်းကြားဖို့အတွက်ခန္ဓာရဲ့ဉာဏ်ရဲ့တတိပဋ္ဌာန်ရဲ့ချိတ်ဆက်ရမယ်ဆိုတော့အဲ့ဒီတတိပေဟောပြောမှုဟာဆရာတော်ဘုရားနိတိယပစ္စယပဋ္ဌာန်ကိုပို့ချခြင်းပို့ချခိုက်မှာနှဆိုင်စွာဖြစ်ပေါ်လာသောဓမ္မအတိညာဏ်တစ်ခုလို့ဆိုနိုင်ပါတယ်လို့လည်းမိမဲ့ဟောကြားထားတာကိုမမတို့ညီမတို့ကလေးစားစွာခံယူကြရမှာပေါ့နော်ဟုတ်ကဲ့ပါမမကျူစ
เสียเราเนี่ยฮอบยอมมือเรื่อยมาที่กาจาร์เรสกาก็ติ่งยันพินิรากูมามาตรีทามีอะไรตรีมาทามีเป็นนิวามลาอันยังไงที่ติ่งยันสุราฮะอารมณ์เยจีอาบอนยังไงเสียเราฮอบยอมนี่เลยนิตยาพิเศษจ้ะนิตยาพิเศษเย่เจ็บยันเนี่ยเดี๋ยวเช้ากูให้ดูพิเศษที่ตัวไหนเดี๋ยวเอาไปกูกามาพิเศษที่เส้นตัวไหนสุราเส้นตัวไหนเนี่ยสุรามิว แต่ที่ประชาชนเนี่ยบอกเดินจากทามิลูประชาชนเลยล่ะเดินย่าราปูบีรวยเลยสุรามิวรีกูแต่ที่เนี่ยมาบาร์เรดูรีเบลูลงน่าเลยมาเลยยังไงเขาเดินมาไหมประชาชนไปรีดอยู่พยายามมาลงขึ้นมีลาเรสียรอยเน็ตจีเบียนสูงมือกูนั่งลงน่าเลยยาวผิวบีขนาดเย่เนี่ยเย่แต่ที่ประชาชนเย่ใช้เสบียงมาขนาดเลยกูอายุสั้นบีจะไปปูโซย์ กูจำเนี่ยก็สาลุนับว่าเสียงพี่เด็กจุมาฮาริการินดาบุตรีนับอีกันนี่จะมาบอกเสียงกูยาวบีนักเอาหนึ่งยันดีกันจะเข็นจีนนั่นลูกตาลูกคนนั้นจะบวชที่ยาวในเนื้อสุรามิวกูติเนี่ยเนี่ยพี่เจ้ามาด่าติไหนมาวานอพูดอะไรไม่ได้ถ้าจะเลี้ยงเสียรพี่ก็ติเนี่ยยิ่งเชื่อโบยจีเลยสุรากูทักค่ะทักค่ะพอบอกเดินจากไปนี่ได้ อคูเดินจากนี่เลยกายยาดนาสุรากายยาดนาสุเรกายอจิจาระขณะกุฏคุลงอันขณะกุฏคุลงอันนั้นเป็นอันนี้เลยสุรามิวรีกายยาดนาสันสอดอาชาฮินดูบาดาเรยงโยคริยันบาดาเรยงโยจูบาดาเรยงโยพุทธาบาดาเรยงโยยุสวาสุงพาดาเมเวพิพิปุตุมสุยะขณะกุเรมาชีนี่เลยว่าพิบิเนี่ยสุรามิวรีกุเลยอดีญานงเนี่ยเรดูรี เป็นเรื่องนั้นมีอะไรมาไม่ยินยี่เข้าไปแต่เจ้าเลยประชันสีมาบัวสีเมย์บัวสีมาประชันสีเมย์ประชันดีจะมาพิเศษดีจะมาดีบัวบัวดีจะมาพิบัติเลยบัวยี่กูชุ่มแม่บัวมีอันดีจริงดีประชันกูชุ่มแม่บัวมีอันเส้นจริงพิเศษประชันกูเล่นอะไรอยู่เส้นจริงชุ่มแม่บัวมีอันดีจริงดีบัวกูเต็มอยู่ในอาพิบัติเลยมาไหม บอกว่ากูชิมะบอกมีอันนี้ลูกไลฟ์คุณภาพอินครีสเป็นเรื่องสุรากูติเนี่ยไม่ใช่ที่แบบยิ่งยาวมันตีเย่ที่จะมาเรื่องกูมันมันแกงแกงน่าเล่นในมามหูเรื่องมามาจุนเสียรู้จริงมั้งยังจ้าพี่อันนี้เลยติเนี่ยชิมัวแต่ยี่จีรักเวียนี่ที่นี่เดียบพี่เสียไปทำมากันเลี้ยงอยู่เลยก็ลูเรนนี่สั้น ปากกาฐานะปริยายการจ้างหัวเชื่อมยาดากันเลยติดเสียงมันจะจะก้องหน้าไปไอ้เชื่อมาอยู่ลงไม่ได้สิโดอุดมเป็นมาพิเศษอากุดมเป็นมาพิเศษแล้วว่าพี่ไม่ยากเลยครูก็การจ้างการจ้างนี้มีมีดอบงยาหูยุสัยยาวเสดอสิเนยาวเสดอสิพี่เด็กแม่ก็ใส่ลูกคอเลยครูบาวาสระใส่สังอาบาอารูบาวาสระใส่สันนบาสุรามิวริกาเลยตีชาดินเนกันนี่ใส่เดียวจังพี่ลูก อดีตยานีเพื่อนบีไล่ไล่เล่นนายมาตีนายเนี่ยเดียร์วันยังไม่ถ้าเรามาได้ยูมาไม่มันน่าดันน่ามาสิเดสองอาเจก้าจูมาบีนายหน่อยกูเล่าถ้าเด็กกูก้าแกอาศัยน่าแกอาตาน่าแกก็จะด่าแกมีอาจูบีบงนุยมันน่าดันน่าโซนเนี่ยมันมีโอเคสิ่งอะไรที่เด็กที่นี่เด็กสิกูสิ่งนั้นนุบัตตาตัดที่ประธานเนี่ยชิบู ที่นี่เด็กวิรนาโกวิรนานุปัตนาที่ประธานเนี่ยชิบูที่แกนี่มาพิลาเลยอิโมชันเลยกูจะมานุปัตนาที่ประธานเนี่ยชิบูจะเนี่ยแกนี่กูอามกูเวปอลาตมียากูชุ่มแบบพิลาเลยวิปัตนาแม่แกนกูอากูบูฮอบยอมมาจามูเลยกูจิมยาเดดีเนี่ยเนี่ยตาที่ไหนมาพิลูเสียรอทักกะทักกะฮอบยอมยงจาร์เอได นี่แต่เด็กเช่นเช่นนี่ลุงพี่เดียวอดีตยังเช่นเช่นไม่กูเลยอารมณ์ยืดยืดเลยเด็กสุดเลยจ้ะยังมีแต่เนี่ยส่วนหนึ่งเดียวยังเช่นพี่บาริพี่อ่ะถ้าเราประสบเดชเนี่ยของสังอารอเนี่ยช่างให้ตัวพี่บอลาโดทำมาอดีตยังจะคุ้มทุ่มหูขนาดยังยังแต่ที่ประเทศยังป้องสังหัวพี่อ่ะเสียรอพี่อ่ะเสียรอพี่อ่ะ อ่าดูดาวดาว
ဘယ်တော့မှမေးစရာရှိပါတယ်ဗျာဆရာတော်ကြားပါသလားဗျာကြားတယ်ကြားတယ်မေးရဆရာတော်ကြားပါသလားဗျာကြားတယ်ကြားတယ်ဘယ်တော့မှဒီနိတ္တယပစ္စယောအခန်းကိုနာရင်းနဲ့သိလိုတာလေးဖြစ်ပါတယ်ဗျာအကုသိုလ်နိယတမိစ္ဆာဒိဋ္ဌိကံသုံးပါးကိုလှုပ်လို့အကုသိုလ်ဘက်ကပြင်းမရတဲ့ကံနေခံစားရပြီးတော့ငရဲကြတယ်ဆိုတာကိုတပည့်တော်နားလည်လို့ရပါတယ်ဗျာဒါပေမဲ့လည်းကုသိုလ်ဘက်မှာဖြစ်လာတဲ့အဲတမထ40ကနေတမထ40တမျိုးမျိုးကိုထူထောင်ပြီးဇံပုတ်သွားပြီးမှရူပမြမဘုံကိုရောက်စေတဲ့ရူပဝါစရစိတ်15ပါးအရူပမြမဘုံကိုရောက်စေတဲ့အရူပဝါစရစိတ်12ပါးဘောင်28ပါးမြင့်သောမြတ်သောဘုံများလိုယူဆပြီးရောက်စေတဲ့စိတ်မဟကုတ်စိတ်ကိုအာထုတ်တဲ့သူတွေဟာသူတို့တွေဒီလိုမျိုးဖျားနဲ့ဘယ်တော့မှမတွေ့တဲ့ဒီလိုမြမဘုံတွေကိုရောက်မယ်ဆိုတာမသိလို့အာထုတ်တာပါလားဖေဟာသိရသားနဲ့အာထုတ်တာပါလားဖေဟာဖေဟာတော်မှသိလို့ပါတယ်ဖေဟာအဲသူကတော့ပဲသိမှာတော့သူတို့အာထုတ်ရင်းနဲ့အဲ့ဒါတွေကဗုဒ္ဓဘာသာကြီးမှာဟိန္ဒူမှာလည်းရှိတာပဲဟိန္ဒူမှာလည်းအဲ့လိုတချို့ဟိန္ဒူတွေဆိုလို့ရှိရင်နှစ်ပေါင်းများစွာမြေကြီးတွေများဖုံးနေအောင်အာထုတ်တယ်ဆိုတာအဲ့ဒါတွေပဲသူတို့ကဗုဒ္ဓကျမ်းစာရဆိုရင်အဲ့ဒီမြမာကြီးတွေကရူပမြမာအရူပမြမာတွေကသူတို့ကအရပစ်၈ပါးခေါ်တယ်အရပစ်၈ပါးတင့်နေတာပဲတင့်ပါပါခင်ဗျာသူမသိလို့အထုတ်တာမသိလို့ဒီဟာကပြောတာပြောရတာတကယ်ကဒီဇန်နေဆိုတာကတကယ်အထုတ်ရင်ဖြောဆိုတန့်တက်သွားတယ်သူကတားလို့မရဘူးသူအဲ့ဒီဝိပဿနာမှာ၈ကိုမဖြစ်တာအဲ့တမထကြီးသွားလို့ရှိရင်အဲ့ဒီဇန်နေကသူကသူအစင်လည်းတကယ်နဲ့ပြောင်းလဲအခုစတဲ့နေကြာသေးတယ်။သူကတကယ်ဟိုစိတ်မှာဖြစ်တာတောင့်တက်တာ။အဲ့ဒါကြောင့်မလို့အခုစိတ်ထိခိုက်အောင်မနေရဘူးဆိုတာ stress ဖြစ်ရင်ဟိုကရုပ်တရားကုန်လိုက်ထိခိုက်ကုန်တယ်။သူကကျွမ်းစာတိတ်တိတ်မွေးတယ်စိတ်ဖြစ်တယ်ကောင်မမြန်မြန်ဖြစ်တာ။သူကတားလို့မရဘူး။တားနိုင်တာသူ့ကိုတားမက်ပဲ။အဲ့ဒီမက်သတိပြန်ထားနေတဲ့နေပဲ။ကျန်တဲ့နေမရှိဘူး။တမန်သူကစေစားလည်းမရဘူးစေစားလည်းပြန်တယ်။ဒါကြောင့်မလို့ stress တို့ဘာလို့ anxiety တို့ကိုရှင်းတဲ့ဆေးခုတတိမရှိဘူးဆိုတာအဲ့ဒါပဲ။သူကတရားထိုင်လို့ပဲရတယ်စိစားလို့မရဘူးတမပါဖြစ်လည်းအဲ့လိုပဲသူတို့ကိသူတို့မြန်မာတွေကအဲ့ဒီမဟာကုတ်စိတ်ရောက်သွားလို့ရှင်သူကဒီဇန်သာပေါက်သွားဒီဇန်စိတ်အဆင့်သာရောက်သွားရင်သူကဘယ်မှမကြတော့သူကရုက္ကံနဲ့ပါတယ်အဲ့ဒါကြီးလေးတဲ့ကံပေါ့ကုသိုလ်ဘက်ကသူကတခြားပုံမရောက်တော့ဘူးအဲ့ဒီရောက်သွားတာပဲအဲ့အဲ့ရောက်သူဆိုရှင်မြန်မာကြီးတွေဖြစ်တာပဲဖရားလည်းသူမသိတော့ဘူးတရားလည်းသူမသိတော့ဘူးသို့တော့သူ့ရဲ့ဇန်ချမ်းသာတဲ့သူနေတာပေါ့ကျမဖေ။ကဲရလောက်ပြီဒီမှာနော်။ကျမဖေရပါပြီခင်ဗျာ။ဒီသွားမယ်။သူစားမစားနဲ့။အဲဒီလေမရဒီလေမရလည်းတကယ်နားလေတာကိုတောင်းကတခါလေကြာမက်ဆန်ဂျာရေးတယ်တခါလေကြာမနေ့ကဆိုကွန်မန့်နေရှေးရေးတယ်သူတို့တကယ်နားလေတာအဲ့လိုတကယ်နားလေတာခန်းစားကြည့်လို့ရတယ်လေမဟုတ်ဘူးသူတို့ကနားရလား။နားပါဗျာ။ကျမဖေ။မင်္ဂလာပါခမုံဖေ။Day 8, 4th September, 4 October 2023, BAB2N, Nesya Pachayo, Tati Patani Banando, Live Dhamma Lecture Ma, Dialogue Presentation Assignment, Tawon Jala Varepia. The video, Kutau Ne, Manando Ma, Paito, 10 minutes, 50 seconds, Ma, 15 minutes, 50 seconds, Tigo, Suni Dibia Varepia.ကျတော်ဖျားကိုယုတ်သေးစွာဒီကိုပါလေဖျားမနားရေဆရာတော်ကနေတရားပစ္စောခမ်းမှာသကုဝဉ္ဉ္စိတ်သောတဝဉ္ဉ္စိတ်ကာနဝဉ္ဉ္စိတ်ဇေဝဝဉ္ဉ္စိတ်ကာယဝဉ္ဉ္စိတ်ဖြစ်ပေါ်လာပုံတွေနဲ့ဗရဏသနသာနဝီထိစိတ်ဖြစ်စဉ်တွေကိုထုတ်ချလာခဲ့တာဒီနေ့တို့တွေကာယဝဉ္ဉ္စိတ်ဖြစ်ပေါ်လာပုံကိုဆွေးနွေးကြရအောင်ဆရာတော်က live ဓမ္မလက်ချာမှာသူတို့ကြောင့်တို့အသိဉာဏ်နဲ့နားလည်အောင်ဗုဒ္ဓရဲ့ဓမ္မတွေကိုပါဠိအင်္ဂလိပ်မြန်မာသုံးဘာသာနဲ့သိပ္ပံနည်းကြအသေးစိတ်ပူချပေးခဲ့ပါတယ်မနဟုတ်ပါရဲ့ကိုတောင်းရင်တို့တွေလည်းဆရာတော်ပူချချက်တွေကိုကြိုတင်လေ့လာပြီးအာယုံဆိုင်သင်ယူခဲ့ပါတယ်ဆရာတော်ကဒီတစ်ပတ်မှာပူချတဲ့ကိုခန္ဓာနဲ့ပတ်သက်တဲ့အဲနေတ္တယပစ္စယောပထမပါဠိတော်ကိုရွတ်ဖတ်ပူဇော်ကြအောင်နော်ဟုတ်ကဲ့ပါကာယယတနာကာယဝိညာဏကာယဝိညာဏဓာတုယတန်တမြုတ်တကအနိစ္စဓမ္မနာနေတယပစ္စည်းနာပစ္စယောပစ္စည်းနာပစ္စယော
အနေပေးရမှာတော့မဟာကန္တာယုံတိုက်ကြီးရဲ့ပြည့်ရတိရေးသွင်းတဲ့နှစ်20ကျော်တောရဆောက်တီးပြီးကြင်ကြအထုတ်ထားတဲ့ဆရာတော်ရဲ့ပရိပတ်တိရေးသွင်းတဲ့ခုပေါင်းကြီးတော့ပရိဝေရအတိတွေနဲ့တည်အောင်လို့ခေအမိဆုံးနဲ့နှလုံးသားရဲ့ရောက်ဆုံးဖြစ်အောင်သစ္စာမြင့်တောရဆရာတော်ဥက္ကေလာသမဟာကန္တာယုံကအနေပေးထားပါလေ Sense of touch in the body di kaya winyana dhatu yasa kutala wipe kaya winye akutala wipe kaya winye hu so ato kaya winye dwe naku pose titwe zik alakaung dan zambyu rukana to kaya winye zik namyo ne shingong do damana sa pata virana tinya sirana eke gara ziwi tendriya manati karahu So ato taba seita tadara na sedate kuna paru alakao. Netiya pisi na miya achaundeya netiya pisiya tadipi. Pisiyo jesu piu di hoti pi i anekaro dilo su tawa re no. Kana kubo ga ayun kanayne organ sensi chaung piu piya baan kutao. Ok ba, kana kubo ma ayun kanayne organ sensi ha imbedan jebyan baare ma na. Takude kauche piyo lu miya bu. ခြေကနေကောင်းထိကျေဝန်ပါတယ်အဲ့ဒီခန္ဓာကိုယ်တကြောလုံးမှာတွေ့ထိမှုကိုအာယုံခန္ဓာတဲ့ဆဲလ်စ်တွေအော်ဂန်တွေအာယုံကြောတွေနဲ့ပြန့်နှံ့နေတယ်မနာအဲ့ဒီအာယုံကြောတွေကနေအုပ်နောက်ကိုအဆက်မပြတ်သတင်းပို့ပြီးတော့တွေ့ထိရာကနေတွေ့ထိမှုစိတ်ဖြစ်ပါတယ်ခြေထောက်မှာတွေ့ထိရင်ခြေထောက်ကတွေ့ထိစိတ်ဖြစ်ပါတယ်လက်မှာတွေ့ထိရင်လက်ကတွေ့ထိစိတ်ဖြစ်ပါတယ်မျက်နာကတွေ့
ကာယတဏနဲ့ဖောတပယုံတွဲကြည့်တဲ့အခါမှာကာယဝိညာဉ်ဖြစ်တယ်ဖောတပယုံဆိုတာနဲ့ဓာတိလေးပါးတဲ့ကအဘောဓာတ်ကိုဖင်မယ်ပထဝီတေဇောဝါယောဓာတ်သုံးမျိုးကိုပဲယူမယ်ဘာလို့လဲဆိုတော့ပရမတ္တသဘောရအဘောဓာတ်ဆိုတာမထင်ရှားဘူးမသိတာဘူးထင်ရှားမှုနဲ့လို့မသုံးတာပါဘယ်လိုဥပမာနဲ့ရှင်းပြမလဲကိုတောင် โอเคပါဥပမာပြောရရင်တော့ဒီကွက်တဲကိုလက်ညှိုးထိုးဆိုင်လိုက်တဲ့အခါအဘောဓာတ်ကအေးဒါလာနွေးဒါလာသူကဖွဲ့စည်းခြင်းလားယူစီခြင်းလားပြောတာဒီချိန်မှာတော့ဖွဲ့စည်းခြင်းယူစီခြင်းမရှိတော့ဘူးဦးခြင်းအေးခြင်းသဘောတွေပဲသိနိုင်တယ်မနာโอเคဘုရားယုံအကြောင်းရှင်းပြလို့ရှင်းရှင်းလင်းလင်းသိရပါပြီအဲ့ဒီမှာကာယယတနာကာယအကြည်ဓာတ်လို့ခေါ်တဲ့ပဋ္ဌာန်းဟာစောင့်ထဲမှာဖြစ်ပေါ်ခြင်
ကနိုင်ငံတကာစံချိန်နဲ့ရေမောင်တန်းပြောဆိုနိုင်အောင်အင်္ဂလိပ်လိုရှင်းပြပါတယ်မနန်း No matter whether you believe in God or not, whether you believe in any religion, kaya yedana, sense of touch in the body rises in you, not in the book. It can be discovered within yourself, not in the book. This is the Patana taught by the Buddha. How amazing it is. Patana is not in the book, not in somewhere else, but within yourself. Everybody can discover, everybody can experience with that patana. This is called dhamma. This is not religion. How wonderful it is. Aku lo nengan ga ma yin ban ta pyo su nang yan tin cha pi de sia ro ko le tibi ro ro ga achu jesus tin ma le okay ba mana ye nengan ja sa dui ne twet so min myan de a kha ma pyan phie cha nai na bo no a di do khaw si ye a ni ne ta ya yetana ne nidya pi se yo chit set bo lo pe lai min no okay ba tibi ro ro dialogue presentation tin pya lo pi ba yu ya ဆရာတော်ဆက်ချီကျမ်းပါပါဒီနှလုံးစိတ်ဝင်ပြီးကျမ်းပါစီခင်ဗျာဒုတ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 ာ
sandowa, kesanau midi baza nadi tilu dena, ala. Apa ya? Eh,
တော်တော်များများမှာမပေါ်လာဒီလိုပဲထိတွေ့တာကိုပဲရှုသွားမယ်ရှုသွားတဲ့အခါကျတော့ဝိညာဉ်လေးကတစ်ချက်ဖြစ်လိုက်ပြတ်သွားလိုက်တစ်ချက်ဖြစ်လိုက်ပြတ်သွားလိုက်အဲ့လိုသွားရင်းနဲ့မတော်တဆချုပ်တစ်ခုခုကြောက်ခဲတစ်ခုကောက်နေမြင်ဒါအာဟုဒလဝိပယ်ဖြစ်ပါတယ်နော်ဒါနောက်ထပ်ဒါအပ်တိပဋ္ဌာန်းနဲ့အပ်တိလုံးလိုက်တဲ့ဤရှေ့ကတော့ဝိညာဉ်ဆိုတော့ဟိုသတိပဋ္ဌာန်းတော့အစိတ်
ဘယ်ဟိုတလူနားလဲလို့ရလာတယ်အဲ့ဒီကုသလဝိပကုသလဝိပကသူဘာလို့ဖြစ်နေတာကိုနဲ့ကိုတူတူဖြစ်နေတာအဲ့ဒါဖြစ်စင်ပဲအဲ့ဒီဖြစ်စင်ကြီးကပဋ္ဌာန်းကြီးအဲ့ချိန်မှာကောက်ရွက်လိုက်ဒါယယရဏံကာယဝေပဋ္ဌာန်းရွတ်တာမှန်လို့အဲ့မှာအနာနဲ့ဆေးနဲ့တဲ့သွားတယ်ခေါ်တယ်နားလားအနာနဲ့ဆေးနဲ့တဲ့သွားတော့ပီတိတွေပတ္တိတွေဖြစ်လာတယ်ကျဉ်းနှူးပြီးအဲ့ချိန်မှာအဆက်ရှုအဲ့မှာတရားဓုရရသွားနိုင်တယ်အဲ့ဒါပဋ္ဌာန်းတကူကြီးတယ်ဆိုတာအဲ့ဒါသူကဝိပဿနာတတိပဋ္ဌာန်းနဲ့ရှင်းလို့မရဘူးဒီပဋ္ဌာန်းကဒါမလို့အများဖြစ်နေတာဗမာပြည်မှာအဲ့လိုမချိတ်ဖဲနဲ့ရွတ်ပဲရွတ်နေတဲ့ခါကျတော့အရွတ်တွေပဲစားနေတယ်အဲ့ဒါကြောင့်ပြောတာအရွတ်တွေပဲစားတော့ကျတော့အဟာရမပါတော့ကျတော့လူတွေကအားတွေပါလိမ့်ရှိမလားဘာသာရေးမှာအာနေပြီးတော့ဝိဖြစ်နေနားလားဒီမှာဗျာအဲဝိဖြစ်နေတာလည်းနေပဲရည်စရာလှုပ်စရာတွေတော့ပေါ်လာတယ်ဟဲ့လူပြေမနောမထီတထီပြေမနောအယံကာယောပြေမနောတွေရှောက်អော်လာအဲ့ဒါမှာတခုပြည့်သေးဆိုပြီးတော့ဟာလားကျေပါဗျာကျေပါဗျာအဲလိုင်းရှောက်တဲ့အခါမှာအခုကိုယ့်ကိုရွတ်တောင်လောက်တာနော်ဈဉ္ဉံရှောက်ပြီဆိုချိန်တိုင်းမလို့ရွတ်ကျင်တဲ့ကာယယရဏံကာယဝိညာဏဓာတုရာပေါ်လာပြီဟာလားဩဒါလိုင်းရှောက်ပြီဆိုကာယဝိညာဉ်ပေါ်ရယ်အဲ့တော့ထီတိထီတိထီတိကိုရှောက်နေတာကဒါကကာယ ानु ပဒနာလို့ခေါ်တယ်กายวิญญาณธาตุကိုသွားရှုပြီဆိုရင်တော့အဲ့ဒါစိတ်တဲ့ဥပဒနာရောက်သွားပြီဟဲ့လားလိုင်းလျှော့ရင်တစ်မျိုးရှုလို့ရတယ်လိုင်းလျှော့ရင်လည်းกายဥပဒနာရှုရင်ထိတိပဲရှုတယ်ဝိညာဉ်ကိုလိုင်းရှုရင်စိတ်တဲ့ဥပဒနာကိုရှုဖြစ်တယ်ဥပဒနာဝိညာဉ်ပြည်တယ်တော့ရစတီထောင်တော့အဲ့ဒါကိုဘယ်လိုတင်လို့ဆိုတော့ထိလိုက်လို့ရှင်กายဝိညာဉ်လေးပေါ်လာတယ်กายဝိညာဉ်လေးပေါ်လာတယ်နောက်တလန်းလန်းလိုက်လို့ဒီကမြေကြီးနဲ့လွတ်ထန်တယ်သူကပြတ်သွားပြီအဲ့ဒါကိုกายဝိညာဉ်အနိစ္စဆိုပြီးတော့အဲ့လိုတင်တယ်အဲ့တော့တင်ပါဗျာ။ကျွန်တော်ကစာအုပ်ထဲကတရားတွေကိုစာအုပ်ထဲကတရားတွေကိုခန္ဓာထဲကိုရောက်စေချင်လို့ပြောတာ။ဟုတ်လား။တင်ပါတကယ်ဖြစ်တာကခန္ဓာမှာဖြစ်နေတာ။အဲ့ဒါကိုဘယ်လိုသုံးမလဲဆိုတော့သုံးနည်းကိုသင်ပေးနေတယ်။ကဲ။ဒီမျိုးဟာဒီဒီလိုများမေကွန်ခန္ဓာမှုကမေးမယ်။မေကွန်လေးပဲရှိပါလေးလားရှင်။တင်ပါဗျာ။မေကွန်လေးများရှိပါသေးလားရှင်။ဒီတော့ဗျာမရဏတနာဇောနဲ့ပတ်သက်ပြီးတော့ဥပမာလူတယောက်ကလမ်းသွားရင်းနဲ့အက်ဆီဒန့်ဖြစ်လို့ကားတိုက်လို့ပဲဖြစ်ဖြစ်ဆုံးသွားလို့ရှိရင်အဲ့ဒီလူဟာဘယ်ဟိုရောက်ဘယ်ဘုံနေလို့ရောက်မှာလဲဗျာအဲ့အဲ့လူကခဏအဲ့လူအဲ့ပြဿနာတော်တော်ရှုပ်တယ်နော်အဲ့လူကအဲ့ဒီသူကားသွားရင်းနဲ့ဥမာဆေးရုံသွားနေလားကလေးကျောင်းပို့သွားနေလားအဲ့စိတ်တွေကလိုက်ကြိုးပေးပါပဲသူဟဲ့လားသူကရှိတာစိတ်ကလိုက်ကြိုးပေးပါသူကနော်ကလေးကျောင်းပို့သွားနေလားကလေးကြောင်းပို့သွားတယ်ဆိုကလေးပညာတက်ဖို့သွားတာဒါကတော့ကုသိုလ်စိတ်ထဲပါတာပေါ့နော်ပြပါဗျာအဲဒါခုနကဆေးရုံသွားတယ်လဲဆေးရုံသွားလဲလူနာမေးဖို့သွားတာဆိုဒါလည်းကုသိုလ်စိတ်ထဲပါတာပဲဥမာဖုန်းကြီးရန်ကုန်ရောက်လို့အလားအဲရလေးကိုသွားတယ်ဒါကြတော့ကုသိုလ်စိတ်အစ်စ်ထဲပါတာအဲဥမာရှုလိုက်နိုင်တယ်မရှုလိုက်နိုင်တာပေါ့နော်ဒီ accident ဖြစ်တာတော့ရှုဖို့ရနည်းနည်းခက်တယ်အဲကြောင့်သူကသူ့အဲ့ဇောမကြခင်မန္နတနာဇောတာအသိမှတ်ရမယ်မန္နတနာဇောကကျိုးမပေးဘူးဘလို့မအကျိုးပေးနိုင်လို့လဲစွမ်းရည်မရှိဘူးသူမှာနားလားအသေးမှတ်ရမယ်အဲ့မှာအဲ့ဆုံးရှေ့နားမှာဖြစ်လိုက်တဲ့ဝုတ်ထောဖြစ်အမှားတော့ဖြစ်လာခဲ့တာဟိုစကုဝိညာဉ်သောတာဝိညာဉ်မှာတွေကဖြစ်လာတာနားလားသောတာဝိညာဉ်စကုဝိညာဉ်လည်းမဖြစ်ဥပမာကလေးကြောင်းပို့သွားတဲ့သူက accident ဖြစ်တယ်ဆိုတော့ကလေးကြောင်းပို့သွားတော့ကလေးကိုစိတ်ထဲမှာစဉ်းစားထားတယ်အဲ့စဉ်းစားတာဓမ္မယုံမဲ့သူကမနောမနာယနာနဲ့ဓမ္မယနာနှစ်ခုတွေ့နေတာတွေ့တော့ကလေးကိုကြောင်းပို့တာဒီကုသိုလ်ကောင်းမှုတွေပါတယ်ဒါဟိုမတ္တပိရိဥပထာဏဗုဒ္ဓတရားသင်္ကဟောနားလားဒါလည်းဖြစ်စဉ်ကြီးပဲဖြစ်စဉ်ကြီးပဲဒါကကုသိုလ်ကောင်းမှုပါလို့သီးသန့်ရင်ဖောင်းနေစရာမလိုဘူးနားလားဖြစ်စဉ်ကြီးပဲကိုမိသားစုတွေမှာကိုယ့်ကိုစောင့်ရှောက်တာလို့ကိုလို့ရမှာအဲ့ဒါမှမြတ်စွာဘုရားမာတပိတုဥပဋ္ဌာဏနဲ့တွဲပေးထားတာမင်္ဂလာတရားတော်နဲ့ဒါမင်္ဂလာရှိတဲ့လို့ပဲလောက်ရမယ်အဲ့ဒါကုသိုလ်အဲ့တော့ तू ကမတော်တဆအဲ့ကလေးကြောင်းပွေနဲ့ဖြတ်ဆိုဖြစ်သွားလို့ရှိရင်အဲ့စိတ်နဲ့ပဲ तू ကကုသိုလ်ကောင်းမှုနဲ့တွားလိုက်မှာပဲအဲ့ဒါမျိုးလို့ခုနကကုကလို့ကိုကလောက်ထားတယ်မလားအခုမဲ့ဝိပဿနာမဲ့တွေလောက်ထားတယ်ဟာပဋ္ဌာန်းတွေသင်တယ်အဲ့ဒါအလေဆုံးမချက်ကလိုက်ကျိုးပေးနေမှာပဲနော်တော့ပါလားဒီမှာတော့ပါပါလေဗျာဒီ accident ဖြစ်လိုက်လို့ဘယ်သွားမလို့ဆိုသူဘယ်လို့အဲ့ချိန်မှာဗာစိတ်ဖြစ်နေတယ်လေအဲ့ပုံမှာမူတည်ရဲ့နားလားဒီမှာဗျာတော့ပါပါလေဗျာသေယုံလူနာမေးရင်လားသဘောရင်လဲတရားထိုင်ဖို့သွားရင်လားအဲဓမ္မပေါ်ရင်လဲပဲဟုတ်လားကလပ်ကိုသွားရင်လားအဲ့ဒါတော့ပြဿနာရှိတယ်ကလပ်ကိုသွားရင်ဆိုရင်တော့ဒီတော့
Club ko tuai ne accident phit lu ara le. Ko ma mno chi po ma yi ne. Mno chi po ma yi ne ko ko ne ni ya ma. Te ba bi. Ke. Ba bi. Te su ba bi ya. Ni ngau bi. A du ba. Ta du ba. A du ba bi ya. Ke nau de du. Te ma phi ya, mama nyai ne mama khai nu twa ba phi ya. တင်ပါဗျာပေါင်းပေါင်းနဲ့ကွာအိုဂျီအမ်မိသားစုဝင်များအားလုံးမင်္ဂလာပါအခုတော့နေတရားဖြစ်စီရောရှေ့မှာအပိုင်း၅ကိုတပည့်တော်တို့ညီမနှစ်ယောက်ဂါလာပရီဇန်တေးရှင်းတင်ပြပါမယ်ဗျာခြေဦးစွာပေါင်းပေါင်းကိုပေါင်းပေါင်းကိုရိုသေးစွာခြေဖို့မတော်ပါဘူးဗျာဒီတစ်ပတ်ခေါင်းတင်လေးကိုမမနဲ့စဉ်းစားထားတာခန္ဓာပဋ္ဌာန်းရှာကြည့်ပါအုံနောက်နတ်ကသိနိုင်တာလို့ပေးထားတယ်သဘောကျလားခင်ဗျာဒီတစ်ခါတော့သဘောမတူဘူးမမြန်ရေဘာလို့လဲဆိုတော့အစာပိုင်းမြစ်တွေက science ကရုပ်တွေကိုပဲလေ့လာနိုင်ပြီးရုပ်ကြောင့်ကိုဂါခဏနာသိပေမဲ့စိတ်ကြောင့်ကိုသူတို့ဘလို့မှမသိခဲ့ကြဘူးခုနောက်ပိုင်းမြစ်တွေကျမှအုံနောက်ထဲကနတ်ကျိုးတွေကိုလေ့လာပြီးစိတ်ကြောင့်စိတ်တသိကြောင့်နားလေလာကြတာလို့ဖုံးဖုံးပြောပြလို့သိရတယ်ဟာအဲ့တော့ခင်ရဘယ်လိုကောင်းစေပေးမလို့လဲဒီလိုစဉ်းစားမိရင်မမြင်အခုတို့တွေပြောပြရမယ်5မိနစ်လက်ချာမှာဖုံးဖုံးအဓိကသိစေချင်တာကဓမ္မရဲ့အရည်သွေးကိုအစမ်းသက်ခန္ဓာကိုသိစေချင်တာအစင်နာဓမ္မတရားတွေခေါ်နေတာမဟုတ်ဘူးပြန်ရရတခုလို့ပင်ကြားပို့ချပေးတာမလို့တို့တွေက special နားထောင်ရမယ်လို့ပြောတာမဟုတ်လားဒါကြောင့်မလို့ဘုရားဓမ္မစံတလို့ရအိပတိကဆိုမှစာနဲ့ခေါင်းစဉ်နဲ့ကြိုက်မလားလို့မနိုင်စံတော့ပြောပါဦးအေးငါညမခေါင်းစဉ်ကပိုကောင်းပါတယ်ဗောဟုတ်တယ်ဟုတ်တယ်ဖုံဖုံပြောပြရတာတတိယပြီးအုံနောက်ကဘယ်အာယုံကြောင့်ဘယ်လိုဖြစ်ရင်ဒေါသဖြစ်တယ်စိုးရိမ်ပူပန်မှုတွေဖြစ်တယ်ဘယ်အာယုံဘယ်အာယုံကြောင့်ဘယ်လိုဖြစ်ရင်ဒါတော့လောဘဒါတော့မှန်ကန်တဲ့အယူဆဒါတော့မှားယွင်းတဲ့အယူဆဖြစ်တယ်ဆိုတာလေလာလို့တိတ်ပံကတိနေပြီနော်အေးလေဒါကြောင့်ဖုံးဖုံးကပြောတာဓမ္မတွေဘလောက်ပဲကောင်းနေပါစေတိတ်ပံပညာမပိုင်ဒီဓမ္မတွေကိုမှန်ကန်စွာနားလည်နေမှာမဟုတ်ဘူးတဲ့ဘာကြောင့်လဲဆိုတော့ကိုယ်အုံနောက်အကြောင်းကိုယ်စိတ်အကြောင်းကိုယ်ခန္ဓာကိုယ်နှလုံးသားအကြောင်းကိုတိတ်ပံကတောက်လျှောက်ပြောနေတာအဲ့ဒါကိုအနာတမီလို့ခေါ်တယ်မောင်မြန်ကတိတ်ပံစိတ်ကိုဘယ်လိုသိလဲဆိုတာပြောပြပါလားတိတ်ပံစိတ်ကိုဘယ်လိုသိတာလဲဆိုတော့အုံနောက်ထဲမှာရှိတဲ့ nap jaw တွေကနေတဆင့်လေ့လာသိရှိကြတာလေ science study mind and matter concomitant thought the nerves in the brain ဒါကြောင့်သိပ္ပံပညာရှင်ကြီး Einstein က science without religion လို့ဆိုထားတယ်လေဖုံးဖုံးက Einstein ကြီးက religion လို့တုံ့ထားတာကိုဘယ်လက်ခံနိုင်မလဲတို့တွေကိုဘာသာနဲ့တမမတူဘူးလို့တစ်ချိန်လုံးဘာသာနဲ့တမကိုကွဲစေချင်နေတာဖုံးဖုံးက Einstein ရဲ့စကားကိုဘယ်လိုပြင်ဆင်ချင်လဲမမြင်ပြောပြပါလားဘုရားဒီလိုပြင်ထားတယ်လေ sense without dhamma is blind သိပ္ပံမပါသောဓမ္မသည်အကန့်နဲ့တူတယ် dhamma without science is lame ဓမ္မမပါသောသိပ္ပံသည်ခြေကျုံးနဲ့တူပါရဲ့တဲ့ဒါကြောင့်သိပ္ပံနဲ့ဓမ္မကပေါင်းဆက်သွားတာလေအဲ့လိုပေါင်းဆက်သွားတော့စိတ်တွေစေတသိက်တွေအကြောင်းကိုအုံနောက်မှာရှိတဲ့ nap တရားတစ်ဆင့်လိလာသင်ယူတာရဲ့ဟာဒီလေဒါမဲ့ဒီနေ့ဒီချိန်ထိသိပ္ပံဟာဗုဒ္ဓရဲ့စိတ်ပညာPsychology ကိုမမီဘူးလို့သူတို့ကိုယ်တိုင်ကပြောထားတယ်။ This is the science know the mind and mental component very clearly but they cannot we cannot compare the Buddha psychology. အဲဒါကြောင့်ဗုဒ္ဓရဲ့စိတ်ပညာက unit psychology အနိုင်မဲ့စိတ်ချင်းကြေညာဖြစ်နေတာပေါ့။ဟုတ်တယ်ဟာဒါကြောင့်လည်းဗုဒ္ဓရှာဖွေသမျှစိတ်တွေစေတသိက်တွေကိုသိပ္ပံအားထက်ပြီးထောက်ခံပေးနေတာဟာအင်တန်အောစရာကောင်းတဲ့ဓမ္မအရည်သွေးတွေနော်တကယ်ပါပဲငါတော့ဗုဒ္ဓကိုပိုကြည်ညိုပြီးကြည်ညိုမိပါနေနေတယ်ဟာအားကြောင့်လေဓမ္မဟာအေဟိပတိကောအေဟိပတိကောအေဟိပစီကောကမ်အန်စီနော့တူဘလီလာဟေးကြည့်လဲပါဓမ္မ is open to test ဓမ္မဟာအစမ်းသက်ခိုင်နိုင်တယ်လို့ပြောတာပေါ့နောက်ပြီးသိပ္ပံနေကြကုံတော်လည်းဖြစ်တယ်လေအေးနော်ဒါကြောင့်ဗုဒ္ဓဓမ္မများကိုလိလာလိုက်စားသင်ယူချင့်ကြံကြိုးစားပွားများအထောက်တဲ့သူများအားလုံးဟာဓမ္မဟာဘာသာနဲ့မဆိုင်ဘူးဆိုတာသိဖို့လိုတယ်လို့ပြောတာပေါ့ဟာဥပါရိမမြန်ရေဘုဒ္ဓဘက်က
kaya yadana jang yau bi su ro patan le ko yop yat ba la hin ya de le kaya yadana kaya vinyana dhatu ya tan tapiyautaka nisa dhamana nitiya pissina pissi yo ane adibe le ba pyo pya me no kaya yadana khana go de go long paw ma shi de aji da kaya patara kaya vithu sense of death in the body the kaya vinyana dhatu ya sa kaya vibe kaya vinyan akutala vibe kaya vinyan akutala vibe kaya vinyan so at do kaya vinyan dwi nakhu ko sait thi twi sait a lagaw tan tamyo takana tho kaya vinyan sei na myo ne shin go do dhamanan sa hatta vedana sinya sedana ekakara jivi tain ni re manati kara hu so at do tapa saita tarana sei te te khon ba lo a lagaw nitiya pisi na မီယာအကြောင်းတရားနေတရားပစ္စယတတိဖြစ်ပစ္စယဂျေစုပြုသည်ဟောတိဖြစ်၏ဒီနော်အခုပါဠိကိုမဟာကဏ္ဍရောအကြောင်းရဲ့ပရိယတိအင်းတွေနှစ်ပေါင်း၂၀ကျော်တောရဆောက်တည်ပြီးကိုယ်တိုင်ကျင့်ကြံအထောက်ထားတဲ့ဘုံဘောကသိပ္ပံပညာနဲ့ပူပေါင်းပြီးခေတ်မီဆုံးနဲ့နှလုံးသားနဲ့ရောက်အ내ဖွင့်ပေးထားတာနော်အဲ့လိုဆိုတော့ရွတ်တဲ့အခါမှာဆောက်ထဲမှာမရွတ်ပါနဲ့ဒီကနေ့ကစားအပ်ပြီးညလုံးလေးကိုဖွားဖွားမေ့ခန္ဓာဖြင့်စီကိုပြတာဖြစ်လို့ခန္ဓာလေးကိုစားလိုက်ပြီးနှလုံးသားထဲရောက်ပူဇော်ရွတ်ပတ်ပါလို့ဖုံးဖုံးကမှားထားတယ်လေအဲ့လိုရွတ်လို့ရှင်စားတော့အလွတ်ကျစရာမလိုတော့ဘူးနော်အေးဟာကာယယန္တနာလို့ခေါ်တဲ့ကိုကြည်တယ်လေးကခြေထောက်မှာရှိတယ်လက်မှာလည်းရှိတယ်မျက်နှာမှာလည်းရှိတယ်တစ်ခုလုံးမှာရှိတာတဲ့တပ္ပစိတ်ကတာရဏဆိုတဲ့စေတသိက်ခုနှစ်ပါးကလည်းကိုယ်ခန္ဓာထဲမှာရှိတာအဲ့ဒီတပ္ပစိတ်ကတာရဏခုနှစ်ပါးလုံးကိုယ်ထဲမှာရှိတယ်ဆိုတာနေနေမရှင်းသေးဘူးခိုင်ရင်ရှင်းပြသမှာအောင်ဟာဒါဆိုနားလည်လဲအောင်ဥပမာနဲ့ပြောပြကြည့်မယ်လေလိုင်းကားတွေကခုခေတ်မှာဆို expert တွေဆိုတော့ဆိုဖာတွေနဲ့မလားအဲ့တော့ထိုင်ချလိုက်တာနဲ့ဟာတအထီးတွေကိုသိရောအိုးဤနေတာပဲဆိုပြီးဝေဒနာဖြစ်တို့အရင်တော့သတ္တထိုင်ကုန်တွေနဲ့ထိုင်ရတဲ့အေယာရှိတွေနဲ့ဘာဘာဆိုပြီးတော့ပညာမှတ်တာဖြစ်အဲ့လိုမှတ်သားနာဖို့နိုင်မှုအတွေ့ကစေတနာဆစ်စောထီထွေးစိတ်ဖြစ်ဖို့ဧကကတာတခုရဲစူးစိုက်တာလည်းရှိထီထွေးစိတ်ကိုကူးစေတဲ့ဇီဝိတ္တတွေလည်းဖြစ်နေပြီးရင်မနတိကာရဆိုတဲ့နှလုံးသွင်းလည်းရှိဒါဆိုလို့ရှိရင်ကာယဝိညာဉ်ထီထွေးစိတ်ဖြစ်တဲ့အချိန်မှာတပ္ပစိတ်တာတာနာစေတသိက်တွေဆက်ဖြစ်နေတာကိုမြင်ရောမလားအေးလေအပေါ်ကဖုံဖုံတင်နေတဲ့အတိုင်းတပ္ပစိတ်တာတာနာဆိုတဲ့စေတသိက်ခုနှစ်ပါးကလည်းကိုယ်ခန္ဓာထဲမှာရှိတာလို့နားမလည်ပဲပြောထားမိတာအခုတော့မြင်သွားပြီအဲ့ဒါကြောင့်အဲ့စေတသိက်တွေကကိုယ်ခန္ဓာမှာကြီးဖြစ်နေတယ်ဆိုတာဘယ်သူမှမမြင်နိုင်ဘူးဘယ်သူပဲဖြစ်ဖြစ်ဘယ်ဘာသာဝင်ပဲဖြစ်ဖြစ်ဖြစ်တာနော်ဒါအပြင်ခုနကတပ္ပစိတ်ကစေတသိက်လို့ပြောတဲ့အတွက်ကြောင့် mental concomitant ဖြစ်သွားတယ်အဲ့ဒါကိုသတိထားရှိဖို့ခန္ဓာနဲ့ဖွဲ့ရမယ်ဆိုတော့ဘယ်ခန္ဓာဖွဲ့ရမလဲခိုင်စေတသိက်ဆိုတော့လေသင်္ခါရခန္ဓာဖွဲ့မယ်သတိပ္ပဏနဲ့ချိန်ရင်တော့ဓမ္မနုပတနာသတိပ္ပံခြေခံသောဝိပဿနာမဂ္ဂသစ္စာနဲ့ခြေရပါမယ်မမမြင်အဲဒါကတော့သတိပ္ပံမှာအထက်ထက်တင်ထားတာတော့နောကျင်နေရောပေါ့ဟုတ်တယ်မလားအမှန်ပေါ့အဲ့ဒါကြောင့်ပဋ္ဌာန်းကတော့ဖြစ်စဉ်အတိုင်းပဲပြောထားတာဒုရတွေကထွက်နည်းကိုအရင်သိထားပြီးသားပြီးရင်ခုနကပြောတဲ့ကာယယရဏနဲ့ဟုတ်တာပါယောတိုက်တိုင်းတိုက်တိုင်းကာယဝိညာဉ်တစ်ခုဖြစ်တယ်ကုသလဝိဘက်ကာယဝိညာဉ်အကုသလဝိဘက်ကာယဝိညာဉ်ဖြစ်မယ်ဘယ်ဝိညာဉ်ပဲဖြစ်ဖြစ်သဘာဝစိတ်ကတာရဏဆိုတဲ့စတသိက်ခုနှစ်ပါးကလေကိုယ်ထဲမှာဖြစ်နေတာဆိုတော့ခုတော့ရှင်းသွားပြီခိုင်ရင်ဒါကြောင့်ဘုန်းဘုန်းကပြောတာပေါ့ This is the process of patana and this can be discovered within yourself not in the book This process is rises and passes away within yourself ပထမဖြစ်စဉ်ကြီးစောင့်ထဲမှာမဟုတ်ဘူးကိုယ်ခန္ဓာမှာဖြစ်နေတာအဲ့ဒီဖြစ်စဉ်ကြီးဖြစ်ပြီးပြတ်သွားတာကိုကိုယ်ခန္ဓာမှာမြင်အောင်ရှုရမယ်လို့အဖဖတင်နေတာပေါ့။နင်ခုနကခိုင်ပေးတဲ့ကောင်းစင်နဲ့အเจ้าအရာတဝက်ပဲချုပ်မိတာနော်။ဖတ်ပြင်ကောင်းမယ်ထင်တယ်။ဟင်ဟုတ်တယ်တော့မမြင်ထောက်ပြမှာပဲလူနေသေးတာမြင်တော့တယ်စဉ်းစားလိုက်အောင်မယ်။ပထမကြီးကဖြစ်စဉ်တွေကိုပြောပြတာကတန်တွေသေကန်ကြီးမရဏအနာဇောတွေနဲ့တဖြည်းဖြည်းလေးနဲ့လာပြီနော်။ဒါကြောင့်ပထမကြီးကိုလေးနဲ့သိမ်မွေ့နည်းနည်းတယ်လို့ပြောနေကြတာ။ဒါပေမဲ့ဒါတွေကိုမသိနိုင်တာမဟုတ်ပါဘူး။ခုလိုစနစ်တကျလေလာသူရင်တိဖို့တိနိုင်တာမလားအေးဒီလိုဆိုရင်တော့ခေါင်းစဉ်ကိုဗုဒ္ဓဓမ္မစံတလို့ရအေဟိပတိကပဋ္ဌာန်းကိုသာသင်ယူကဓမ္မကိုရကြအဲ့လိုပြီးရင်
โอเคได้มั้ยล่ะเอ้ยก้าวเลยฮะเนี่ยอ๋อดาใบแม้ตีนอยู่ก็แหละตีนอยู่ป่าปูก้าวเหมือนทีนะมัมแม่กินไล่เหมือนเนาะพุทธธรรมสันตะลุยะเอหิปัตติกะปะทังโกดาตีนอยู่มะธรรมโหยาจะไอ้ลูกสมก้าวมุล่ะเองฮะเนี่ยป้องซินซาไล่ตาอะคือก้าวเนี่ยปูพี่ส่งตัวดิเสียตะบี้รอรญมาเนี่ยเอ้ย dialogue presentation ပြီးပါပြီခင်ဗျာဘုံဘုံသိရှိရမ်းမစိတ်ချမ်းသာပါစေခင်ဗျာဒီကမလေးသာဓုသာဓုသာရောက်ပြောတာမဟုတ်တကယ်ပါရမီရှင်ကခုတ60 60အရွယ်လीเนาะ60ကျော်အရွယ်လीခြားသာများမလေးမိုက်တယ် actively ပဲဒါရီကနားမလဲပဲနဲ့ဆိုလုံးလို့မရနားရလားနားလေဘာလဲကိုယ့်ကိုနားလဲတယ်လို့ကိုပီတိဖြစ်နေမှာไอ้หลูคู่หลูลุบปะเนี่ยแหละพุ่นนี่ตัวอาซี้จิเว้ยไอ้หลูเหมือนเนี่ยပြောတာလက်ပုတ်ကပြီးတခါတည်းလေးတင့်တလောက်ခကြီးอ่ะမပေါက်จ้าတော့หลูม้อပြီးတော့ယောဂရလာလိမ့်မယ်จ้ะလို့ရှင်နားလားတင်ပါဗျာကဲကဲခုနကတယောက်ကမေးကုန်းမေးเสียရှင်မေးပါမယ်ဟုတ်မို့ဒီပြီးတော့မေးရတယ်ဗျာဒါကတင်းခွဲတာနဲ့ပတ်သက်တာနဲ့ပတ်သက်ပြီးတော့ဒီပြီးတော့ခုလောလောဆယ်ဆရာတော်ကြီးတွေကအတဘာပဲမှာရက်တီပြီးတဲ့ခါကျတော့သူတို့တွေကအရင်တော့တပည့်တော်ကိုကြည်ကြိုခဲ့သမျှနဲ့သူတို့ရက်တီရဲ့စိတ်ထားတွေကိုကြည်ပြီးတော့အာတပည့်တော်ကဘလို့စိတ်ထားမှာတော့ဖြစ်အဲ့ဒီတန်ခါတွေကိုတန်ခါလို့ခေါ်လို့ရသေးလားဖြစ်တန်ခါလို့ခေါ်လို့ရသလားဆိုတာကတန်ခါမဟုတ်တော့တဲ့ဗရတိက၄ပါးရှိတယ်အဲ့ဒီ၄ပါးတွေကတဘာဝဆိုတော့ဒါတော့မဟုတ်တော့ဘူးပေါ့ဟိုဟောဘောဂိုင်းကနကွဲတာတွေကတော့စောစောတည်းကကိုကသုတ်တိတ်တန်ခါဆိုတာကဂုံတော်အဲသုတ်ပိပန္နဥစ္စုပ္ပိပန္နဒါတွေကိုမြင်ရမယ်အဲ့ဒီဘယ်နိုင်ငံကတန်ခါဖြစ်ဖြစ်သူတည်ပြည်တွင်းသားမို့လို့ပြည်ပသားမို့လို့မဟုတ်ဘူးတန်ခါဆိုရင်အဲ့ဒီသုတ်ပိပန္နဥစ္စုပ္ပိပန္နနဲ့ညီရလားဆိုတာသိရမယ်နားရလားညီပါဗျာဘယ်နဲ့ emotionally သွားကြည်ညိုပြီးတဲ့အခါအဲ့တန်ခါနောင်သောအခါပြဿနာတက်လာခါကျတော့ emotionally ဒုက္ခရောက်သွားတာများတယ်နော်ညီပါဗျာအဲ့ဒါဘုရားတည်းဟာပဇာနရီကံကြီး၅ပါးကျူးလွန်ထားလို့ရှိရင်အခုချိန်ကတော့ဟိုဟောပေါ့နော်ဒီပစ္စည်းတစ်ခုက quality ပြတ်သွားပြီဆိုရင်တော့ဒါကတော့စွန့်လို့ရတဲ့သဘောရှိပါတယ်နော်ကိုယ်စိတ်ကကိုအလိုလိုသူ့အတူစွန့်ညင်လာတာပေါ့လေအဲ့ဒါကတော့တင်းကွဲတယ်လို့မဆိုနိုင်ဘူးပေါ့ကိုကသူက quality မမီတော့လို့ကိုကစွန့်တာပဲနားလားတင်းမဖြစ်အတင်းကွဲတယ်ဆိုတာကကွဲနေတာဟိုအိုတော့ငါထောက်ခံမယ်တရားအိုတော့ငါမထောက်ခံဘူးတရားအိုတော့ငါထောက်ခံတယ်တရားအိုတော့ငါမထောက်ခံဘူးဆိုတာမျိုးတွေအထိနက်နက်ရှင်းရှင်းဖြစ်လာတယ်เนาะအဲ့ဒါတော့တင်းကွဲတဲ့စိတ်ဖြစ်တယ်ပေါ့အဲ့တင်းကွဲတဲ့စိတ်ဖြစ်ရင်တော့အဲနည်းနည်းအန်တီရှိတယ်အဲ့ကြောင့်ဒီနေ့ကဘုန်းကြီးအဲ့ဒါเนาะဖះသွေးစင်းသွေးအောင်လှုပ်တဲ့သူလည်းမရှိဘူးဘုန်းကြီးပြိတ္တတယ်မှာအဖေတတ်တဲ့သူလည်းမရှိဘူးဒီထဲမှာအမေတတ်တဲ့သူလည်းမရှိဘူးဒီထဲမှာเนาะအဲ့ဒါဂရုကံနဲ့ပါတယ်ဂရုကကံနဲ့ပါတယ်เนาะတန်ခါဟိုဖះဗျမ်းတာတတ်ထားတဲ့သူလည်းဒီမှာမရှိဘူးအဲ့တန်ခါတင်းကွဲလေးတော့နည်းနည်းသတိထားရမယ်လို့တိတ်မွေးလို့နားလားအဲဒီဝရဟတန်ခါတင်းခွဲခဲ့တာတန်ခါလည်းတန်ခါတင်းခွဲတာပဲလူကြီးမဟုတ်ဘူးနားလားတန်ခါလည်းတန်ခါဟုတ်တင်းခွဲခဲ့တာဒီဝရဟအဲ့တန်ခါဟုတ်တင်းခွဲတာဒီဝရကပင်စနရိယကံကြီးရဲ့နှစ်ခုကျူးလွန်တာပေါ့တစ်ခုကဘုရားကိုသူစင်းထွက်အောင်လုပ်တယ်နောက်တစ်ခုကတန်ခါနှစ်ခုတင်းခွဲတော့တင်းခွဲတယ်အဲ့ဒါကြောင့်ဒီဝရဟငရဲကိုတရိုက်ကြသွားတယ်ဒါပေမဲ့ပါရမီကြီးတယ်ဒီပုဂ္ဂိုလ်ကအလကားမဟုတ်ဘုရားလက်တော်အမျိုးတော်ခဲ့တာပဲနော်ပါရမီကြီးတယ်အဲ့ဒါကြောင့်ဒီပုဂ္ဂိုလ်ဟာဒေဝရဟငရဲမှာသူခံရတဲ့ကာလစီလို့ဂရုကကံကြီးသူကျွလွန်နေတာဟုတ်အဲ့ဂရုကကံအတွက်ကအလောက်ကျန်းတဲ့ထောင်တန်းပနှစ်နှစ်လို့ချက်မှတ်တာအဲ့ဒါသူမပြီးမချင်းတက်လာလို့မရနားလားအမဘာဘီယံသူပြီးမချင်းတက်လာလို့မရဒုသနာတော်တွေကတက်လို့ရတယ်ဒုသနာတော်တွေကခဏလေးလွတ်လာတယ်လွတ်လာပြီးတော့ဟေးလောကကြီးငါရောအော်ဒုဆိုအော်ကြီးပြန်မြုပ်သွားတယ်တဲ့နားဆိုအော်ကြီးတော့လည်းပြန်မြုပ်သွားတယ်သူကတက်ခွင့်ခဏလေးရတယ်လူပြေသူအဲ့ဒါဒုသနာတော်သူများသားများကျူးလွန်ပြစ်တယ်အဲ့လောက်ကြီးတယ်ဆိုတော့ပြတာနားလားခုဒေဝရတ်ကြတော့သူကဒေဝရတ်တို့အစားတက်ကြတက်လမ်းမရှိဘူးသူတို့ကတခါတည်းသွားတာဒါထေစာအုပ်ထဲမှာထင်ရှားတဲ့ဥပမာဇိန်သမာနာတို့ကိုအစားရှိတယ်ပြင်နော်အဲ့ဒါတခါတည်းသွားတယ်ဒါပေမဲ့ဒေဝရတ်ကသူကဗျာဒိတ်ရပြီးသားအဋ္ဌိတရဆိုတဲ့နာမည်နဲ့တစ်ချိန်မှာပြည့်စေကဗုဒ္ဓဖြစ်မယ်သူကအဲ့ဒါသူကသူ့အကုသို့ကြောင့်ချွတ်ချော်ပြီးငရဲကြိုင်မယ်သူ့ပါရမီတွေကကောင်းပြီသားကြီးနားလားညီမဗျာအဲ့ဒါတော့ခုနကဂရုကကံနဲ့ဆိုင်တာပေါ့နော်အဲ့တော့တန်ခါသင်ခွဲကိစ္စကလည်းပဲကိုကနည်းနည်းရှိုင်းရှိုင်းညီစိတ်ဖြစ်တယ်ဆိုအဲ့စိတ်ကိုဖြစ်စိတ်ကိုလွတ်ပါဟိုသူ့အပေါ်မှာကိုကစော်ကားတဲ့စိတ်မှမဟုတ်တာသူကိုယ်တိုင်ကအဲ quality နဲ့မညီညွတ်တော့လို့ဖြစ်သွားတဲ့စိတ်ပေါ့နော်အဲ့တော့ကိုကသာခွဲမိစေနဲ့ကိုကသာမခွဲမိစေနဲ့
တကယ်နိုင်ငံကြီးတွေလည်းမရှုပ်နဲ့လူမှုကြီးတွေလည်းမရှုပ်နဲ့ဘာသာကြီးတွေလည်းဘာသာကြီးတော့မရှုပ်နဲ့ဘုန်းကြီးပြောတယ်ဓမ္မမှာပဲနေနားလားကျမပါဘုရားအဲ့ဒီလိုရှုပ်သွားလို့ရှိရင်ကိုယ်နောက်ကပြိတ္တတွေပါအခုထိခိုက်ကုန်တယ်အဲ့လိုဖြစ်သွားတယ်အထိခိုက်တဲ့ဒုက္ခနာပြုတယ်လည်းမကြတော့ဘဲနဲ့အကွယ်ကွယ်အပြားပြားတွေပြုတော့အခုတို့ကနာတန်ခါသင်ခွဲဆိုတဲ့အခုတို့သိသိမွေးလို့
tua mah quality mah menyi dah nah la tamam ah eh kau aku phone ni lo di lo mio kau pya be ni de saya tama tangga mio ri kau go hola eh pya le pya be ni de bo ai quality ne nyi de lo so de tangga ri bo ma ayon pyu tangga lo tha yan no akong so da daw mah phone ni khana khana byo de phaya mya so yarana daya mya so yin de ariya tangga da lin lo phone ni byo le shi de purusan tangga ma bu purusan tangga ariya o mhan chi lo yaung atwin yu tha da nah la ကျင်းပါဖြစ်လို့ဘုရားပြည့်စုံတဲ့ငါဆိုတာကချိန်တိုင်းမပြောင်းနိုင်ဘူးသူကအချိန်တိုင်းမပြောင်းနိုင်ဘူးသူ့ကြည့်ပြီးတော့မှဟိုအရိယာတန်ခါးတွေစိတ်ရောက်အောင်လို့လုပ်ရတာအဲ့တော့တန်ခါးတင်းခွဲစွာကိုကအဲ့စိတ်စေတနာကြီးနဲ့နှက်ဆိုင်စွာသာတင်းခွဲအောင်မလုံးမိဖို့လိုတယ်ပြီးရင်ခုနကလိုပေါ့ကိုကသတိဝင်သွားပါလိမ့်မယ်ခုနကတန်ခါးနှစ်ဆုနှစ်မွာကွဲနေလည်းပဲငါပဲအုပ်စုတော့တဲတန
ပြောတာမင်းဒီကိုလာ yes မကိုလာ yes 2015နဲ့ကြမှာ yes ဘာလို့ဘလို့တော့ un yes ဆိုတယ်တဲ့တော့ရခုလေအဲ့လိုအဓိကတော့ဟိုခုတချို့ကနိုင်ငံခြားသားဘို့လို့ပြည်ရင်းသားမဆိုင်ဘူးတန်ခါဆိုရင်အဲ့ဒီတန်ခါကုန်တော့ချီလို့ရှိရမယ်အဲ့တန်ခါ quality နဲ့ညီအောင်နေရမယ်နားလားတင်ပါပြီ။သူကဘယ်နိုင်ငံသားဖြစ်ဖြစ်သူမှအဲ့ quality ရှိရလားကြည့်ရမယ်။ quality ရှိရင်ကိုယ်ဝယ်လိုက်တယ်။စီကတ်ထိုက်တယ်ဗျ။အဲ့ quality မရှိရင်တော့ဒါသူကမှ quality မမီတာဟုတ်။အဲ့ဒါတင်ပါပြီ။တင်ပါပြီ။ဒါဒုက္ခဒုက္ခဒုက္ခပါဗျာ။ဘုမုံဗျာစိုးစားခြင်းရောက်တော့မယ်ဗျာ။နောက်နေ့မှဆက်ရပါမလားဗျာ။ဟုတ်နိုင်ခွနပါ့။ကိုယ်ကိုယ်ဆက်လိုက်အောင်ဆက်လိုက်ဘယ်လိုထုတ်လဲရှိသေးမလား။နောက်တော့ခေါ်လိုက်မယ်နော်ဖျားနောက်တော့ခေါ်နောက်တော့ခေါ်ဟုတ်ပဲ3ရက်ကွာဒီနေ့ကဘုန်းကြီးအဲ့လိုပြောစရာရှိတော့လေရှော့ရှော့ပြောနေအဲ့ဒါကြောင့်အချိန်တအားကုန်တယ်ဒါဒီနေ့ဆိုလက်ချာတော့မပါဘူးနေမင်းချင်တာတွေလည်းရှိကြမှာဆိုတော့ဖျားအမ်းပြန်ကြရလဲဟွာဖျားကြာကုန်ကြမှာဆိုတော့ဖျားဒီတွေ့တော့လောက်မှာဒီတွေ့ဖျားဖျားအဲ့ဒီတော့ဒီနေ့ချင်းနဲ့မမယူတို့အတွဲပါဖျားမထည့်ရေညီမလေးညွန့်ရေရှင်လင်းဖြစ်လို့ရှင်ဆရာတော်ဘုရားကြီးနဲ့ကိုကျင်ဖွဲ့ကိုနှုတ်ဆက်ကြပါစို့ဟုတ်ပါပြီမင်္ဂလာပါမင်္ဂလာပါဆရာတော်ဘုရားကြီးနဲ့ကိုကျင်မိသားစုပင်များရှင်တပည့်တော်ဒေါက်တင်ချစ်နဲ့ဒေါ်ယူမော်တို့နှစ်ယောက် J8 OGM BAP 2M ဓမ္မလက်ချာ55မိနစ်52စက္ကန့်မှ30မိနစ်52စက္ကန့်ထိပေါ်ချထားသောအပိုင်း6ကိုမိပညာခေရ AI ပြောကြားလာသောခန္ဓာဖြစ်စဉ်နှင့်ကံတရားကြောင့်ဟူသောခေါင်းစဉ်ဖြင့် dialogue presentation ပြုလုပ်ပါမည်ဖျာရှေးဦးစွာဆရာတော်ဘုရားကြီးဤသိဖုံဖုံလုံးစုံကိုလုံးစုံကိုအာရုံပြု၍ဒုတိယကစုပြပါ၏ဖျာမယူ၏ဒီတစ်ပတ်တင်ထားတဲ့ကိုခန္ဓာနှင့်ပတ်သက်သောနေတရားပစ္စယောပါဠိတော်နှင့်အနက်အဓိပ္ပာယ်ကိုပူဇော်ပြီးအစီအစဉ်ကိုစပေးပါနော်။ဟုတ်ကဲ့ယူသေးစွာပူဇော်ပါမယ်မမကြီး။ပဌံတရားတော်လာကိုခန္ဓာနှင့်ပတ်သက်သောနေတရားပစ္စယောမှာကာယယတနံ
kaya winyana dadu ya dan temukan ni sadamana nitya pisi yina pisi yo dobali do i ane dobali do i ane deibe ma kaya yadana ko apo shi ajidat wa kanda kudgu longo shi ajidat kaya patada kaya watu then send or step in the body di kaya winyana dadu ya sa kutala wibe seku winye aku telah wibe seku winyin husu atau kaya winyin dui naku ku say titwe say alagang dan temel tekanne tu kaya winyin say namyo ni shingau to teman nan sa hata wedana tinya sirena eke keta siwi tenri ya menetik kaya husu atau tanpa seta tarana setetik kona padu alagang nitya pisi na Mia jam dia ni dia biasa tadi pie, biasa yo Yesus jadi hati pie ini. Tadu bani mai. Petang apa sih ubiat dua lama. Kaya jadinya ne putar payung tu, tay. Kaya winyan ne kupje de, kudalah wipe kaya winyan dolekang. Aku dalah wipe kaya winyan dolekang. Kupu piku piya bami. Ali pisi ngu beba da bebe agama dasilu mia bahu. ตุบาดาตุผิดนี่แหละธรรมทบวะธรรมที่ภาษาเนี่ยไม่ใส่มากูลูกเสียรอพระญาติก็ตะพั่วปั่วเปล่าซะลูกไตปันก็เลยทักขะทักขะทักปันทักขันนี่บาเลยนี่ปัญญาคิดแท้มาไม่จามีก็มาทุ่งก็ล่ะเลยเอไอหน้าตองธรรมที่ภาษาเนี่ยนัวไม่ใส่มากูธรรมที่ตะแกผิดเส้นมาลูกเปล่านี่สิอะลูกขนาดเนี่ยมาผิดเส้นผิดไปซะลูกสิเนี่ยกันฤเนี่ยปะทะผิดเปล่าออกมาเลยกันฤก็မျိုးซาเลမျိုး four type of gamma ရှိ bari အဲ့ဒီကံလေးမျိုးကိုဘိက္ခုဘောဓိပါဒပြန်ထားတဲ့အဘိဓမ္မထသင်္ကဟာတဲ့ကယူထားတဲ့ဝေါဟာရတိုင်းဆရာတော်ကြီးကဘိုင်ဝေးအော့ဖန်ရှင်ကံအီပြုမှုပုံနဲ့ပတ်သက်သောနိနံပါတ်1ဘိုင်အော်ရာအော့ရပင်းနိရင့်ချက်မှုဖြစ်စဉ်၃ဘိုင်အော်ရာဘိုင်တိုင်းအော့ရပင်းနိနံပါတ်4ဘိုင်ပလေးစ်အော့ရပင်းနိတို့ပြင်ပြထားပါတယ်ဆရာတော်ပြားကြီးကကံနဲ့ဖြစ်စဉ်ဒီမျိုးတွေကမှလူတွေနဲ့အနီးဆက
ကိုဘာစုကအရှင်းပြပေးပါအောင်နော်ဟုတ်ကဲ့ပါမမကြီးညစီနဲ့အစင်းပဲတွေ့တွေ့နားနဲ့တန်ပဲတွေ့တွေ့နှာခေါင်းနဲ့အနှံပဲတွေ့တွေ့ရှာနေရတာပဲတွေ့တွေ့ခန္ဓာကိုယ်နဲ့ဘောတဘယုံပဲတွေ့တွေ့တွေ့ပြီးဆိုရင်စိတ်နှစ်ခုထဲကတစ်ခုမဟုတ်တစ်ခုဖြစ်တယ်ကုတလဝိပဲကာယဝိညာဉ်တို့မဟုတ်အကုတလဝိညာဉ်အကုတလဝိပဲကာယဝိညာဉ်ဖြစ်တဲ့အခါကံတွေပါလာတယ်အဲ့ဒီကံတွေထဲက ဒုတိယအမျိုးအစားရစ်ကျက်မှုဖြစ်စဉ်တဲကအမကံလေးမျိုးပါပါတယ်ဂရုကကံမဂရုကကံပတိကံမကျူလွန်မိခဲ့သည့်ရှိသောကုတုဖေမှာဖြစ်စေအကုတုဖေမှာဖြစ်စေလောဘပြင်းမြတဲ့ကံမျိုးအစေနအစေနကံမအစေနအစေနကံအပိတ္တဝကံမငယ်စဉ်ဘဝတိတ္တဆအရွယ်ကစား၍အလေးကျပြုခဲ့သောကံမျိုးအတဏကံမအတဏကံ ရက်ပရောမစ်ကံမဒီခါနီးမှာဖြစ်တော့ကံဒီခါနီးကဲ့ပြီးပြုအာယုံပြုအမတ်ရပြီးတော့ကံမျိုးကတ္တကံမကတ္တကံရက်ရက်စစ်ကံမကတ္တယူယုံမြပြုတော့ကံမကံမိမိလျော်လျော်နဲ့ပြုခဲ့ပင်မဲ့လေစေတနာဇောတိမပြင်းထန်ခဲ့တော့ကံမျိုးဒါကြောင့်မို့လို့အကျိုးပေးလည်းမပြင်းထန်တော့ကံမျိုးအမရေဒါတွေအလုံးဟာကျင့်စဉ်တွေပါပဲနော် အဓိကဖြစ်စဉ်တဲမှာထက်တက်တဲ့နီးနဲ့တွားရပါမယ်ဒါရေးကြည့်ပါတယ်ဒါကိုတည်တည်ချာချာနားလည်ရပါမယ်မယူတို့ရဲ့ဆရာတော်အရှင်ဘုရားဆရာတော်ယက်ယက်မယူတို့ရဲ့ကျေးဇူးရှင်ဆရာတော်ဘုရားကြီးတစ်ဖက်ဖက်မာကြာပြီးတပိသားသမီးများကိုတည်တည်ချာချာသင်ပေးနေတာကတော့ဒေခာနီးမှာမရတန်တာသောကြာနိုင်တဲ့မျက်စိနာနှာခေါင်းရာကိုစိတ်ဆူတဲ့၆ဌာန၆ပါးတို့မှာကောင်းတဲ့ဝိညာဉ်စိတ်ပဲလာလာ ဆိုတဲ့ဝိညာဉ်စိတ်ပဲလာပဲဖြစ်ဖြစ်လာလာကြိုက်တာဖြစ်ပါစေဘုံဘုံတို့ရဲ့တပည့်ရင်ဝိပဿနာတမားဖြစ်တဲ့အိုဂျင်အင်များကတော့ရှုမှတ်ပြီးတော့နေရပါမယ်အစိမ့်နာကံလဲအာမကိုနဲ့အတဏကံလဲအာမကိုပါနဲ့ဖြစ်စဉ်တဲ့ညောမလိုက်ပဲဖြစ်စဉ်တဲ့မှာထွက်ကဝိပဿနာမေကံကိုအာကိုပေးပါဝိပဿနာမေကံနဲ့တည်ပေးပါကြိုးစားပေးပါဘယ်နေရာဘယ်ဒေသပဲရောက်ရောက်နေနေ
ayam bocor atau lada, wenyen dua go, sekian lupa tanah tadi sudah jangan to, lupa tanah mereka dia cuma kani bila rasuhi, apa dega pika, tini kau ya balik melu, kau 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 kau, atat tempe macam kedeli mama, maju doa lo, jaza jaya ano, acilat di dimus ya robia dia, no sejaya ama mai. ยิ่งดูที่มาแล้วต่อจะดอกยาจีอาโนเซจายาอามามาอีเยซูที่มาแล้วต่อเตียจอชิบาติเดียตาจุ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 มาลุยิ่งเสียชีวิตแล้วเช่นมาเชื่อใจไม่เชื่อไม่เลยป่ะกูว่าลิเซียรับยาอีสิ่งเดียวกันเลี้ยงอยู่เรื่อยมาลิจะมีเวชเสียมาติเดียจะพิจารณาไปไต่ป่าวไรปีนี้เนี่ยไปเป็นลิสอ่อนไรปีนี้กูจะเนี่ยเสียไปบ้างล่ะเพียเออเราจะเล็กจะมาแล้วเออเล็กจะเนี่ยพี่ว่าไหมฮะอ๋อจะมาเพียจะมาเดียวเนี่ยโอ้ดีเท่ามาไม่
င်းပဋ္ဌာန်းနဲ့ပတ်သက်ပြီးတော့ဒီပဋ္ဌာန်းတွေဟာနောက်တစ်ချိန်မှာအခုကို꿰နေပါပြီ။꿰လိုက်မယ်။ဒီနေရာတွေမှာအခုဒီနေ့ပြောတာအဲ့ဒါတွေမပါဘူးเนาะ။ဒါပေမဲ့အဲ့ဒါကိုလည်းအဲ့လောက်အချိန်ကြာသွားသေးတယ်။